Hello man, welcome back. Fitness here, the fitness center page เนี่ยนี่ your fitness เนี่ยจะสู้ไล่ไปเลย Fitness ที่นี่เต็มไปด้วย reading เนี่ยจ้ารอMarch ล่าสังหารเนี่ยนี่ your April สังหารเนี่ยอัตรวินบ่เนาะ detail of reading บ่เนาะดาลีเต็มไปตัวบ้าเม Fitness ปกติเนาะ Fitness เนี่ยที่ page มาล่าเลยเล่าสูโลชินเนี่ยเต็มไปนี่จ้า reading เลยบ้าเว้ดิคาร์ร์ Fitness กับ video reading เนี่ยลงไปตัวมาบ่เนาะအဲ့တော့detail of reading ကအသေးစိတ်အခြေဟောပြောချက်ဖြစ်ပါလိမ့်မယ်เนาะအဲ့ဒီအတွက်ကြောင့်မလို့ကိုယ်လက်ရှိ single ပဲဖြစ်ဖြစ် relationship ပဲဖြစ်ဖြစ်ဒီ reading လေးကိုကြည့်လို့ရပါတယ်လက်ရှိ dealing person ရှိနေတဲ့သူတွေတော့ဖြစ်ရမယ်ပေါ့เนาะအဲ့ဒီ dealing person ဆိုတဲ့သူကကိုယ်နဲ့ ex ပဲဖြစ်ဖြစ်เนาะလက်ရှိ crush ပဲဖြစ်ဖြစ် situationship ပဲဖြစ်ဖြစ်เนาะဘယ်လိုအခြေအနေမျိုးမဆိုပေါ့เนาะကြည့်လို့ရတယ်အဓိကတော့ dealing person တယောက်ရှိရင်ဒီ reading ကကြည့်လို့ရပြီပေါ့เนาะ okay အဲ့တော့ fitness တို့ဒီမှာအရင်ဦးဆုံးfile ရွေးကြည့်ကြမယ်ပေါ့နော်ဒီမှာတော့ fitness direct deck လေးနေပဲ season ထားလိုက်တယ်ဒီနေ့ reading တော့လေဒီ deck လေးကတော့ file 1ဖြစ်ပါမယ်နောက်တစ်ခုဒီ deck လေးကတော့ file 2ဖြစ်ပါမယ်ဒါလေးကတော့ file 3ဖြစ်မယ်နောက်ဆုံးတစ်ခုကတော့ file 4ဖြစ်မယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့စိတ်ကို draw အဖြစ်ဆုံးပေါ့နော်ဒီဟာလေးကတော့ငါ reading တော့ဖြစ်လောက်တယ်ငါစိတ်ထဲမှာငါတမျိုးdraw ဖြစ်တယ်အဲ့လိုမျိုးခံစားရရဆိုလို့ရှိရင်အဲ့ဒီ file လေးကိုရွေးချယ်ပြီးတော့ reading လေးကိုကြည့်ပေးပါ fitness ရွေးချယ်ဖို့အခုပေးထားတဲ့အချိန်ကမလုံလောက်သေးဘူးဆိုလို့ရှိရင်လည်း video လေးကိုခဏ pause နေပြီးတော့ရွေးချယ်လို့ရပါတယ်တော့ရွေးချယ်လို့အစင်းနှင်းဖြစ်ပြီးရွေးချယ်ပြီးပြီဆိုတဲ့သူတွေကတော့ fitness နဲ့အတူတူ reading လေးကိုစပြီးတော့ကြည့်လိုက်ကြပါပေါ့နော်အခုပထမဦးဆုံးပေါ့နော်ဒီ tarot deck လေးကိုရွေးချယ်ထား file 1လေးအတွက် reading ကို fitness စပြီးတော့ဟောပါမယ်နော် fitness card လေးကိုတစ်ခါရဲ့ shuffle လုပ်ပြီးတော့ဟောပါမယ်အဲ့တော့ခေါင်းစဉ်တွေကတော့အရင်တည်းကဟိုဖတ်ဖူးတဲ့သူတွေဆိုတော့တိတ်မှာပေါ့နော် fitness ကတော့စိတ်တစ်ဖက်နဲ့တစ်ဖက်စိတ်ခံစားချက်တွေကအစဘာဆက်လုံးမလဲနော်အခက်ခဲဘာရှိလဲဘာတွေဆက်ဖြစ်မလဲစသဖြင့်ပေါ့ဒီလိုခေါင်းစဉ်အသေးစိတ်ခေါင်းစဉ်တွေနဲ့ fitness ကခေါ်ပေးသွားပါမယ်အဲ့တော့ပထမအဦးဆုံးပေါ့နော်ကိုယ့်ဘက်ကနေ file 1တွေဘက်ကနေပြီးတော့တစ်ဖက်လိုပေါ်မှာရှိတယ်စိတ်ခံစားချက် fitness ပေါ့နော် file 1တွေဘက်ကတစ်ဖက်လိုပေါ်မှာရှိရယ်စိတ်ခံစားချက် fitnessအဲ့တော့ file 1လေးတွေရတယ်တိလားတစ်ဖက်လုံးနဲ့ပတ်သက်ပြီးလက်တလုံးမှာတော်တော်လေးတော့စိတ်ထဲမှာပေါ့နော်ဟိုအတွေးတွေလွန်နေရတဲ့သဘောမျိုးပေါ့အတွေးများတဲ့ဟာထပ်ပို့ပြီးတော့အတွေးလွန်တဲ့ဘက်ကိုနည်းနည်းလေးရောက်နေတဲ့သဘောမျိုးလေးရှိတယ်ဒီဆက်ဆံရေးမှာကိုကအရန်ကို balance ဖြစ်ချင်တာအရန်ကိုအပေးယူမျှချင်တာတစ်ဖက်လုံးနဲ့ကိုနဲ့ကြားထဲမှာပေါ့နော်ဟိုနှစ်ယောက်ကြားထဲမှာအဆင်ပြေပြေလေးနဲ့ဘယ်လိုမျိုးလေးဆိုလို့ရှိရင်အဆင်ပြေမလဲဘယ်လိုမျိုးဆိုရင်သူနဲ့ကိုနဲ့ကြားထဲမှာအပေးယူမျှမလဲနားလည်မှုရှိမလဲအဲ့လိုမျိုးအများကြီးစဉ်းစားဖြစ်နေတဲ့အနေထားမျိုးတွေ့တယ်လို့လိုက်ညှိပြီးတော့နေထိုင်နေတယ်ဆိုတော့အနေထားမျိုးလည်းတွေ့ရတယ်ပေါ့တစ်ဖက်လုံးနဲ့ကိုနဲ့ကြားမှာအဆင်ပြေအောင်လို့ပေါ့နော်အဲကိုဘကပြင်စရာရှိရလေးလည်းပြင်တယ်เนาะဟိုလိုက်နေပြီးတော့နေထိုင်နေတဲ့သဘောမျိုးလေးလည်းတွေ့ရတယ်ဒါပေမဲ့တစ်ဖက်မှာလည်းကိုယ့်ရဲ့စိတ်ကဒီဆက်ဆံရေးနဲ့ပတ်သက်ပြီးတော့နည်းနည်းလေးတွေ့ဝေစရာလေးတွေဒိဟဖြစ်စရာအနေထားလေးတွေပေါ့เนาะအဲ့လိုအနေထားမျိုးလေးလည်းကိုဖြစ်နေတဲ့ပုံစံမျိုးတော့ fitness ဒီမှာလာတွေ့ရတယ်ပေါ့ပြောရလို့ရှိရင်တခုတချို့သောသူတွေအတွက်ကတော့လေကိုဘက်မှာပေါ့နော်ဒီလက်ရှိကိုနဲ့ဒီလင်းလုံးနေတဲ့သူအပြင်ပေါ့နောက်ထပ်လူတစ်ယောက်နဲ့သူနဲ့ကြားထဲမှာကိုရွေးချယ်ရခက်နေတာမျိုးเนาะဒါမှမဟုတ်လို့ရှင်လဲသူနဲ့ကိုရဲ့မိဘတို့ကိုသူနဲ့ကိုရဲ့အလုပ်အကိုင်းတို့ငွေကြေးတို့เนาะဒီလိုအနေထားမျိုးပညာရေးတို့ဒီလိုအနေထားမျိုးလေးတွေလဲကိုဆုံးဖြတ်ရရွေးချယ်ရခက်နေတာမျိုးလေးတွေဖြစ်တတ်တယ်ဒါမှမဟုတ်လို့ရှင်လဲအဲ့လိုမျိုးတခြားတစ်ခုခုတော့မရှိနေဘူးဒါပေမဲ့ဒီလူနဲ့ပတ်သက်ပြီးတော့ကိုကဘလို့အနေထားမျိုးဆက်ဖြစ်မလဲဆိုတော့ကိုယ်စိတ်ထဲမှာနည်းနည်းလေးအတွေးများနေတဲ့သဘောလေးတွေရှိတယ်လို့ fitness ကတော့မြင်တာပေါ့နော်။ Okay fitness တို့ဆက်ကြည့်ရအောင်။တစ်ဖက်လိုဘက်က other person's feeling other person's feeling တစ်ဖက်လိုဘက်ကကိုယ်ပေါ့ fitness Okay တစ်ဖက်လိုဘက်ကလေကိုယ်နဲ့ပတ်သက်ပြီးတော့ကိုယ့်အပေါ်မှာလေစိတ်ခံစားချက်ကလေးရှိတယ်ပေါ့နော်ချစ်သလားဆိုရင်ချစ်တယ်ဒီလားကိုကနေပြောစိတ်ထဲမှာပေါ့နော်မိကုန်းနေရှိရင်ရှိနေမယ် fitness ကြီးတစ်ဖက်လိုကကိုယ့်ကိုချစ်ကောချစ်ရလားမသိဘူးတော့သူ့စိတ်ထဲမှာကိုယ်ဘယ်လိုစိတ်ခံစားချက်တွေဖြစ်နေလဲမသိဘူးအဲ့လိုမိကုန်းမျိုးရှိရဆိုရင်တော့အဖြေကတစ်ဖက်လိုဘက်မှာကိုယ့်အပေါ်မှာစိတ်ခံစားချက်တွေ feelings တွေရှိနေတယ်သူ့ဘက်ကကိုယ့်အပေါ်မှာချစ်ချင်းမြတ်တာရှိတယ်လို့တော့ fitness မြင်တယ်ပေါ့နော်ဒါပေမဲ့သူ့မှာလည်းဘာဖြစ်လဲဆိုတော့လက်ရှိမှာကိုနဲ့ပတ်သက်ပြီးတော့ရှေ့ဆက်နေရပြီမယ်လို့သူ့စိတ်ထဲမှာလည်း तू อ่ะဟို emotional baggage လို့ပြောလို့ရတာပေါ့เนาะစိတ်ခံစားချက်တွေမကျေနပ်ချက်တွေကို तू อ่ะတည်လာနေတဲ့သဘောမျိုးရှိတယ်ဥပမာအတိတ်မှာတော့ပေါ့ तू နဲ့ကိုနဲ့ကြားထဲမှာအဆင်မပြေဖြစ်ခဲ့တဲ့ကိစ္စလေးရှိတယ်ဆိုလို့ရှင်လဲဒါကိုနှစ်ယောက်ကြားထဲမှာတည်တည်ချာချာမဖြေရှင်းခဲ့တာကြီးလည်းဖြစ်မှာပေါ့เนาะတစ်ဖက်နဲ့တစ်ဖက်ကြားထဲမှာဟိုမဖြေရှင်းဘူးပြဿနာတစ်ခုကိုတေချာမဖြေရှင်းမဲ့နဲ့ကြော်လာပြီးတော့ဒီတိုင်းပဲဆက်သွားလာခဲ့တယ်ဒါပေမဲ့ဒီပြဿနာနဲ့ပတ်သက်တဲ့စိတ်ခံစားချက်တွေ trauma တွေမကျေနပ်ချက်တွေကိုတည်လာတယ်။မ
มาท่าเกี่ยวอะไรมาเนาะแต่แล้วเราคุ้นใจมาแต่พี่ๆแต่พี่ๆเนี่ยดิฉันสั่งยาใส่ลิ้นเป็นหลักคันซ่าจะมีลิ้นรอพี่ลาลามีรอชีเลยฟินิชยาตลอดเลยอ่ะแล้วถ้ากูเนี่ยปัตตะเดทรอมาบ่อ่ะแล้วมาพูดสูเลยตู้มาอะไรมาเราอ่ะบ่เนาะกูเนี่ยไม่ตายเกมาเราอ่ะแต่ช้าตัวที่จำเราจากเกเรใส่คันซ่าจะดิใส่ทรอมาเดียวตัวอ่ะคุ้นใจดิแต่ลาเนี่ยขาจ้ารอกูบอกมาใส่คันซ่าจะเนี่ยเช่นเช่นนี่ตาชีบีเมตัวท่องมาปลายยามิวเลยพี่ไหนเนี่ยบ่เนาะตะคู่ส่วนเจ้าใส่ชีนี่ยามิวรีtrust issue ရှိနေရမျိုးတွေမယုံကြည်တာလေးတွေတန်တရားလေးတွေเนาะဒါမျိုးလေးတွေဖြစ်နေရမျိုးတော့ဖြစ်နိုင်တယ်လက်ရှိမှာပေါ့သူ့မှာထမ်းပိုးထားတဲ့အနေထားလေးတွေများတယ်ဒါအခြေအနေမှာရှိဖြစ်တဲ့ trauma လည်းဖြစ်ချင်းဖြစ်မယ်ဒါမှမဟုတ်တခြားကိစ္စတွေပေါ့เนาะဥပမာမိသားစုရေးရာကိစ္စတွေမှာ तू ကပါဝင်ပြီးတော့ तू စူးစမ်းပေးနေရတယ် stress တွေကများလာတယ်ဒါမှမဟုတ်သူ့ရဲ့အလုပ်မှာ तू မနိုင်ဝန်ထမ်းနေရတယ်ဝေကြေးကိစ္စတွေအဆင်မပြေဖြစ်တယ်ဒါမျိုးလည်းဖြစ်ကောင်းဖြစ်နိုင်တာပဲအဲ့တော့ဟိုကို့အပေါ်မှာစိတ်ခံစားချက်တရှိပေမဲ့တစ်ဖက်မှာလည်း तू ကထမ်းပိုးထားတယ် trauma လေးတွေအဲတာဝန်ဝတရားလေးတွေကရှိတယ်အဲ့တော့တစ်ခါလေကြောက်လို့ရှိရင်ကိုကစိတ်ထဲမှာ तू ကငါ့ကိုတကယ်ရော feeling ရှိရအောင်ဟုတ်ရလားမသိဘူး तू ကြည့်လိုက်ရင်ငါနဲ့ပတ်သက်ပြီးမပြောသလိုပဲအဲ့လိုခံစားရတယ်ဆိုရင်ဒီချက်တွေကြောင့်တော့ဖြစ်နိုင်တာပေါ့နော်ဆက်ကြည့်ရအောင် feeling တို့တစ်ဖက်လိုဘက်ကကို့အပေါ်မှာလက်ရှိ intentions ပေါ့နော် intentions तू ကလေကိုနဲ့ပတ်သက်ပြီးလက်ရှိ intentions ကိုကြည့်ရတဲ့အခါမှာပေါ့နော်ဟိုตัวตะเส้นเนี่ยตะหลั่นเจ๋มแม้ตั้วเจ๋นเนี่ยตัวမျိုး step by step ป่ะอุ๊มาตัวเนี่ยกูเนี่ยจ๋ามาแล้วสิอุ๊มา commitment นี่ไม่อยากได้ปูဆိုလို့ရှင်လဲอุ๊มาဒိတ်ကြည့်မယ်ဒိတ်ကြည့်လို့အဆင်ပြေတယ်ဆိုလို့ရှင်ตะเส้นนี่ตัดมั้ยเนาะ straight set ပြီးတော့ตั้วကြည့်မယ် commitment လေးလုပ်ကြည့်မယ်အဲ့လိုအနေထားမျိုးလေးตัวตะเส้นเนี่ยตะหลั่นเจ๋นตั้วเจ๋นเนี่ยသဘောမျိုးလေးတော့ရှိတယ်ပေါ့เนาะနောက်တစ်ခုอ่ะจ๋าအကယ်၍များตัวเนี่ยกูเนี่ยจ๋าเนี่ยมาแล้วสิเฉยมาก็ဘယ်လိုမျိုးတယောက်နဲ့တယောက် crash တဲ့အနေထားလေးပဲရှိနေသေးတယ်ဆိုရင် तू อ่ะသူစိတ်ခံစားချက်ကို तू ကထုတ်မပြခြင်းတဲ့သဘောမျိုးတော့ရှိတယ်เนาะ तू ကသူ့စိတ်ထဲမှာပဲကိုယ့်အပေါ်မှာရှယ်စိတ်ခံစားချက်တွေကိုတင်းထားတဲ့သဘောမျိုးပေါ့เนาะဟိုတဆင့်ခြင်းပဲဖြစ်ဖြစ်ခြင်းပဲဟိုပြခြင်းတာဟိုတခါတည်းလုံးဝယူ open ဖြစ်ဖြစ် तू ကဒီလည်းမလုပ်ချင်ဘူးအဲ့လိုပုံစံမျိုးပေါ့เนาะအကယ်လို့နှစ်ယောက်ကြားထဲမှာလက်ရှိအနေထားလေးတစ်ခုအဆင်မပြေဖြစ်ထားတယ်စကားများထားတယ်เนาะ conflict လေးဖြစ်ထားတယ်ဆိုလို့ရှင်လေ तू ကအခုချိန်ထိတော့ကိုယ့်ကိုလေဟိုလက်မလွတ်ချင်သေးဘူးဒီလားလက်မလွတ်ချင်သေးဘူးကိုယ်နဲ့ပတ်သက်ပြီးတော့ तू အခုချိန်ထိ तूဟိုစိတ်ထဲမှာကိုယ့်ရဲ့ energy ကို तू ထားထားတော့မယ်ပေါ့เนาะအဲ့လိုအနေထားမျိုးဒါပေမဲ့လည်း तू ကဘာဖြစ်လဲဆိုတော့ဟို तू ကသူ့ဘက်ကလည်း compromise အရင်မလုပ်ချင်ဘူးဒီဆက်ဆံရေးမှာ तू ကအရင်ကြီးအ short ပေးလိုက်ပြီးတော့ကွာတိလာ तू ကအနိုင်ခံတယ်ဆိုတဲ့အနေထားကိုလည်း तू ကမလိုချင်ဘူးအဲ့လိုမျိုးဖြစ်တော့ तू ကကိုယ်နဲ့ပတ်သက်ပြီးတော့သူ့ရဲ့ရှေ့တိုးတဲ့ခြေလမ်းကြတော့လုံးဝဟိုလေလေမြန်မြန်သူ့ရဲ့စိတ်ကိုဖော်ပြတာမျိုးထက်စားတဆင်ချင်းတလှမ်းချင်းလေးပဲတွားချင်တယ်ဖြည်းဖြည်းချင်းပဲဒီလင်းလှုပ်ချင်တဲ့သဘောမျိုးအချိန်ယူအောင်ပဲပေါ့အဲ့လိုပုံစံမျိုးတော့ရှိတယ်ပေါ့နော်အဲ့တော့သူ့နဲ့ပတ်သက်ကိုနဲ့ပတ်သက်ပြီးတော့သူ့ဘက်ကဘယ်လိုပုံစံအပြုတ်မှုမျိုးတွေတွေ့လာရဖို့ရှိလဲပေါ့နော် sorry နော်နားလေးပါဆောင်းမယူတော့စက်တွေအများကြီးထွက်သွားလို့လေตุ๊บักกะบะโลမျိုးလေးတွေးလာရဖို့ရှိတယ်ဆိုတော့ तू อ่ะလေဒီမှာဘာတွေးရလဲဆိုတော့သူ့ရဲ့စိတ်ခံစားချက်တွေကို तू อ่ะတကယ်ကိုထုတ်မပြတာတိလားအဲ့တော့သူ့ရဲ့ action ကလည်းဟိုအများကြီးတိတိတတမတွေးရအောင်ဥပမာကိုယ့်ကိုချစ်တယ်လဲချစ်တဲ့ပုံစံကိုအများကြီးမသိရအောင်ဟိုစိတ်ထဲမှာပဲကြိတ်ပြီးတော့ချစ်ချင်ချစ်နေမယ် तू อ่ะ तू အဲစိတ်ထဲမှာပဲသူဟိုစဉ်းစားချင်းစဉ်းစားနေမယ်ဒါပေမဲ့အပြင်ကိုထုတ်ပြောတာထုတ်ပြတာတော့เนาะအဲ့လိုမျိုးအနေထား तू อ่ะမလုပ်ဘူးဥပမာလက်ရှိအချိန်မှာตัวเนี่ยกูเนี่ยจ๋าแล้วมาอผุแม้ตะแตกกวยๆข้องเส้นตัดลงไม่ได้เฉยนี้ตะคู่ဆိုလို့ရှင်အဲ့ဒါသူ့ဘက်ကသူ့သူ့ဟာသူမတေးကြသေးလို့ပဲသူ့ကသူစိတ်ထဲမှာအဖြူမဲတက်တက်ွဲကိုနဲ့ပတ်သက်ပြီးတော့ဘလို့စိတ်ခံစားချက်ရှိလဲဘာဆက်လို့ရင်ကောင်းမလဲဆိုရင်အဖြေတခုတက်တက်ွဲထွက်มาပဲ तू อ่ะရှေ့တိုးခြင်းတယ် तू မပိုင်ရင်ခြင်တော့မရိုက်ခြင်းဘူးဆိုရယ် तू လဲมาပါတယ်အဲ့တော့ကိုနဲ့ပတ်သက်ပြီးတော့ဟိုဘလို့မျိုးဆက်လို့ရင်ကောင်းမလဲဘလို့ပုံစံမျိုးဆက်သွားရင်ကောင်းမလဲဘလို့စိတ်ခံစားချက်ရှိလဲဆိုတော့တရားရခိုင်တော့အဖြူမဲတဲခွဲအဖြေတခုမထွက်မခြင်းသူ့ဘက်ကဘလို့ action မျိုးမှဟိုထူးခြားပြီးတော့မြင်ရဖို့မတွေ့ရမရှိဘူးပေါ့နော်နောက်တစ်ခုကဒီမာလေးတစ်ခုကတော့ဘာရှိလဲဆိုတော့ကိုယ်နဲ့ပတ်သက်ပြီးတော့ဥမာသူ့ဘက်ကကိုယ်နဲ့ပို့အခုထပ်ပို့ပြီးတော့ရှေ့ဆက်ခြင်းတဲ့ပုံစံမျိုးပြလာတာမျိုးတို့နော် ongoing ဆက်သွားခြင်းတဲ့ပုံစံမျိုးပြလာတာမျိုးတို့အဲလူလာတွေ့ကိုယ့်စီကိုလာတွေ့တာတို့ပါတော့အဲ့လိုမျိုးလေးတော့ရှိလာနိုင်တယ်မျှော်လင့်လို့ရတယ်ဒီနေရာမှာတခုလေး fitness အဲပြောချင်တာတချို့သောသူတွေအတွက်ကတော့လေတစ်ဖက်လူဘက်မှာကအကြောင်းအရာနှစ်မျိုးနှစ်ခုလူနှစ်ဦးနှစ်ယောက်ကိုတပြိုင်တည်းထဲကင်တွဲနေတယ်ဆိုတော့ energy မျိုးတနေ့လေးလာတွေ့ရတာပေါ့နော် just minority ပါနော်လူနည်းစုပါလူနည်းစုမှာအဲ့လိုလေးလာတွေ့ရတော့
โอ้แล้วชีเฉยมาบ่เนาะโหกูเปลี่ยนตู้มานอกแท้อุ้มมาตู้เนี่ยนอกแท้เตี่ยวบ่นอกแท้เตี่ยวชื่อเนี่ยမျိုးဒါမှမဟုတ်လဲမိသားစုเนี่ยမိဘကိုချိန်ပေးနေရတာမျိုးဆိုရင် तू อ่ะไอ้เฉยတွေကိုလုံးဝဟိုထိန်းထားခြင်းတယ်ပေါ့เนาะဘယ်ဟိုထိန်းညှိနေသွားခြင်းတယ်กว่าတိล่ะဘယ်သူဘယ်ဘက်ကိုမှဖိမနှင်းလိုက်ခြင်းသေးဘူးပေါ့ဒီလိုအနေထားမျိုးလေးတွေတော့နည်းရှိတတ်တယ်ဒါကတော့ဟိုလူတိုင်းလို့တော့မဆိုလို့လူနည်းစုပေါ့เนาะဒီလိုမျိုးလေးတော့တွေ့ရတယ်เนาะအဲ့တော့ตุ๊บักกะโกเนี่ยปะตัดไปแล้วบลูริหญ่อนลื่นทาได้เลยป่ะเนาะตุ๊บักกะโกเนี่ยปะตัดไปแล้วบาริหญ่อนลื่นทาใช่มั้ยแหละบาริผิดฉินนี่แหละป่ะตูอ่ะเลยโหเอชันๆเอเซซๆไปตั้วจินในดูမျိုးป่ะเนาะตู้มาแหละเลยฟินิชเทนเนี่ยตลอดเลยโหทรอมามาแก้ได้ดูป่ะเนาะตู้ณလုံးသားมาดันยาบระบวาเนี่ยโหลเราပြောလို့ရတယ်อะยังโหนาจินอ่ะมาอะยังจောက်တယ်จောက်တော့อะยังการ์ดอัพป่ะเนาะบอลตู้มาบลูပြောอ่ะมั้ยแหละขันดัดสอดท้าตัวโหลเว้ยกว่าเนยันอสินๆเนาะตะกาอัถัถะไอ้โหลမျိုးกาท่าราမျိုးเออกูอ่ะตะคานี้จောက်ละရှင်ตู้บัวอ่ะดิตู้ยิงควินเนตู้ณလုံးသားได้ဝင်ဖို့တော့มาမနေ့ကိုဝင်ပေါက်ရှာနေတာစူးစမ်းနေရတဲ့သဘောမျိုးတော့ရှိရပါဘောအဲ့လိုလေးရောရှိရတယ်။သူကအဲ့တော့သူ့ကိုသူ့ကိုနာကျင်ရမှာနာကျင်ရမှာအရန်ကြောက်တဲ့အခါမျိုးမှာဘသူ့ကိုမပေးဝင်ဘူးကွာသူ့ကိုထိခိုက်နာကျင်အောင်နည်းနည်းလေးအဲသူထိနာလာနာကျင်လာတော့မယ်ဆိုတာနဲ့လုံးဝ shut down ကွာဒီလားလုံးဝပိတ်ပိတ်ချပစ်တာအဲ့လိုမျိုးပေါ့နော်အဲ့တော့တစ်ခါလေးမှဒီဆက်ဆံရေးရလေ commitment အထိတောင်မရောက်ဘဲနဲ့နည်းနည်းလေးဟိုနှစ်ယောက်ကြားထဲမှာပူလောင်လာသလိုဖြစ်လာတာလို့ချစ်သူ့မဲ့ကချစ်မိလာသလိုဖြစ်လာပြီးဆိုတာနဲ့သူကဟို close close လောက်လိုက်တာပေါ့ပိတ်ပိတ်လိုက်တာပေါ့အဲ့လိုမျိုးလည်းဖြစ်တတ်တယ်လက်ရှိဟို relationship ထဲရှိနေတဲ့သူတွေဆိုရင်တော့မလေသူ့ဘက်ကအခုချိန်ထိဟိုကြောက်လန့်မှုရှိနေသေးပဲလို့ fitness မြင်တယ်သူကအေးချမ်းချမ်းပဲနေခြင်းတယ်ဘဝမှာပေါ့နော်အခြေအမှဆိုလဲအေးချမ်းချမ်းအေးစစ်စစ်လေးပဲတယောက်နဲ့တယောက်ကြားထဲမှာနားလည်မှုလေးနဲ့အပြန်လှန်ဟိုတီးခံစိတ်ကလေးနဲ့အဲ့လိုမျိုးလေးတွားခြင်းတဲ့အနေထားမျိုးရှိတာပေါ့နော်ဒါသူ့ဘက်က hopes ပေါ့သူဘာကြီးကိုကြောက်နေလဲပေါ့နော်သူဘာကြီးစိုးရိမ်နေရလဲသူဘက်ကဘာကြီးစိုးရိမ်နေရလဲတေးကြတာပေါ့နော်သူကလေဒါနှစ်ကက်ယူခြင်းတယ်โอเคအဲ့တော့ तू ကလေစကားများရတာလေအဲ့လိုရန်ဖြစ်ရတာလေအရန်ကြောက်တာဒီလား तू ကတော့တခုတော့ရှိရပါတော့ဟိုမှာကလေးဘောကမာကလေးကကွာမိဘတွေအဆင်မပြေခဲ့လို့ तू ကတကယ်ကိုအိမ်တွင်းစုပူမှုတွေကိုအရန်ကြောက်တာမျိုးလို့เนาะဒါမှမဟုတ်လဲအရင်တုန်းကကိုယ်နဲ့ပတ်သက်ပြီးတော့အများကြီးစကားများခဲ့ရပြီးပြီလို့ဒါမှမဟုတ်လဲအရင်တုန်းကကြိုက်ခဲ့တဲ့ချစ်ခဲ့တဲ့သူတွေကတကယ်ကိုစုညာပေါ်လို့ရိုက်ပြီးတော့ဝုန်းခဲ့တဲ့သူတွေများတာမျိုးလို့ပေါ့အဲဒီလိုမျိုးလည်းဖြစ်ကောင်းဖြစ်နိုင်တာပေါ့အဲ့တော့ तू ကလေသူ့ဘဝမှာအေးချမ်းချမ်းမနေရဘဲနဲ့အဲ့လိုပူပူလောင်လောင်နဲ့စကားတွေများပြီးတော့တယောက်နဲ့တယောက်အခြေတင်နေဖြစ်ရမှာအိုအင်မတီအင်မတန်ကိုကြောက်တဲ့အထက်မှာပါတယ်ဒါ तू စိုးရိမ်နေတဲ့အချက်နောက်တစ်ခုကကြတော့ဗာလဲဆိုတော့လက်ရှိပေါ့နော် fitness ထင်တယ်ဒီဖားရွေးတဲ့သူတွေနဲ့တစ်ဖက်လုံးနဲ့ကိုယ်နဲ့ကြားထဲမှာကကွာဟမှုလေးတွေရှိနိုင်တယ်ပေါ့အဲ့တော့ကွာဟမှုဆိုတာကတော့လေ fitness အမြဲပြောနေကြလို့ပဲပေါ့နော်ဘာသာလူမျိုးတွေခြားတာလည်းဖြစ်နိုင်တယ်ဒါမှမဟုတ်အဲ့လိုဟိုမိသားစုနောက်ခံအခြေအနေတွေငွေရေးကြေးအခြေအနေ background တွေကွာနေတာမျိုးလည်းဖြစ်နိုင်တယ်ဒါမှမဟုတ်သူနဲ့ကိုနဲ့ကြားထဲမှာကဟို long distance ပုံစံမျိုးဖြစ်နေတာပေါ့အဝေးတနေရာမှာရောက်နေတာမျိုးလည်းဖြစ်တတ်တယ်ပေါ့နော်အဲ့တော့နောက်တစ်ခုကကြတော့လေဒီအဲ့လိုမျိုးကွာဟမှုမဟုတ်ရင်တော့မှတယောက်နဲ့တယောက်က type ကဗရာတလန့်တန်တလန့်ပေါ့ညှိဖို့နည်းနည်းခက်တယ်ပေါ့အဲ့လိုအနေအထားမျိုးတွေလည်းရှိတတ်တော့တစ်ဖက်လူကအဲ့ဒီကွာဟမှုနဲ့ကြားထဲမှာကိုနဲ့သူနဲ့ကြားထဲမှာအစင်ရောပြေပါမလားဆိုတာမျိုးလည်းစိုးရိမ်စိတ်တစ်ခုဖြစ်နေတာမျိုးတော့တွေ့ရတာပေါ့ဒါသူ့ဘက်ကစိုးရိမ်တဲ့အချက်လို့တော့ပြောလို့ရတာပေါ့နော်အဲ့တော့နှစ်ယောက်ကြားထဲမှာဒီ March 15ရက်နေ့ကနေပြီးတော့ April 15ရက်အတွင်းမှာအခက်ခဲဘာတွေရှိနိုင်လဲပေါ့နော်ဘာအခက်ခဲတွေကြုံနိုင်လဲအဲ့တော့ okay အဲ့တော့လေဘာအခက်ခဲကြုံနိုင်လဲဆိုတော့လေဒီမှာတော့ဟိုဘယ်လိုပြောရမလဲနှစ်ယောက်ကဟိုနှစ်ယောက်လုံးကစိတ်ကူးရင်တော့စိတ်ကူးရင်ထားကြတယ်ပေါ့လေတဲ့တော့တိုက်အိမ်နေဆောက်ထားကြတာတိုက်ကနှလုံးသုံးလုံးပေါ့ဒါပေမဲ့တကယ်လက်တွေ့မှာအကောင့်ထဲပို့ဖို့ကြတော့တိတ်မလွယ်ကူနေဘူးမဖြစ်နိုင်နေဘူးဆိုတဲ့အနေထားလေးတွေရှိနေတာပေါ့နော်ဒါလေးကတစ်ချက်ရယ်နောက်တစ်ချက်ကကြတော့ဒီမှာရွေးချယ်စရာ option ဆိုတဲ့အနေထားလေးတွေဖြစ်နိုင်တယ်ပေါ့ဖြစ်နိုင်တော့ဟိုသူ့ဘက်ကိုယ့်ဘက်ပေါ့နော်လက်ရှိဒီနေ့လုံးနေတဲ့လူအပြင်တခြားလူပေါ်လာတာတို့နော်ဒါမှမဟုတ်လေမိဘနဲ့မိသားစုကိစ္စတွေအရင်ရှုပ်ထွေးလာတာတို့နော်အလုပ်ကိစ္စငွေကြေးကိစ္စရေပညာရေးကိစ္စရေကိုချိန်အများကြီးပေးရတာတော့เนาะဒီလိုမျိုးလဲဖြစ်ကောင်းဖြစ်နိုင်တယ်လို့ fitness မြင်တယ်နောက်တစ်ခုကတော့ trauma တွေပေါ့เนาะအရင်တော့ဟိုအတိတ်က trauma တွေပြန်ကြွလာတဲ့တဲ့ကာလတွေဖြစ်တယ်ဥပမာအတိတ်မှာတော့ကိုယ့်အပေါ်မှာချိတ်လောက်ထားတာမျိုးတစ္ဆာဖောက်သွားတဲ့လူနဲ့ကြုံခဲ့ဘူးတယ်ဆိုရင်လက်ရှိချိန်မှာလဲ
ง่าอุตส่าห์พามาละง่าชิดลูกค้ามาละไอ้ลูกมีเรื่องเนี่ย trust issues ดีป่ะแต่ก็ใส่ใจอะไรเนาะ trauma ที่เปลี่ยนโบราณได้กาลาดิพี่เจ๊ถ้าเราเลือกที่โอ้ที่กาลามาป่ะเนาะ finish เปลี่ยนเลย March สังหารีอีเพรสสังหารีมาจังหวะเมื่อแค่คู่ลูกรอเปลี่ยนลูกยาเลยป่ะแล้วที่กาลาดีมาในยาวจ้าเลยเปลี่ยนก็เป็นต้นอะไรเว้นไหนเลยป่ะเนาะเปลี่ยนบ้านเราเชื่อบารีชินเนี่ยชินไหนเลยป่ะเนาะပြင်ပအနောက်ရှက်ဘာရှိနိုင်လဲဆိုတော့လေပြင်ပအနောက်ရှက်ဆိုတာမျိုးထပ်စားလို့ရှင်လေဘာတွေ့ရလဲဆိုတော့ဟိုတယောက်နဲ့တယောက်မှာဘာဖြစ်လာလဲဆိုတော့အလိုမကျတာကြီးများလာတတ်တယ်ပေါ့အလိုမကျတာကြီးများပြီးတော့ကိုတစ်ဖက်ကလှုပ်ပေးနေတယ်ဒါပေမဲ့အဲ့ဒါကိုကဟိုလှုပ်ပေးနေတယ်လို့မမြင်ဘူးစေတနာလို့မမြင်ဘူးမလုံလောက်နိုင်ဘူးပေါ့ကွယ်ဘလို့ကောင်းပေးကောင်းပေးဘလို့ချစ်ပေးချစ်ပေးမလုံလောက်နိုင်ဘူးကိုလိုချင်တဲ့ဟာတွေကဒီထက်ပိုပြီးတော့လွန်နေတယ်ပေါ့တစ်ဖက်လူပေးနိုင်တဲ့ဟာထက်ကိုပို့ပြီးတော့များနေတယ်ပို့လွန်နေတယ်ဆိုတဲ့အနေအထားလေးတွေ့ရတယ်နောက်တစ်ခါဒီကာလမှာပေါ့နော်ဟိုပြင်ပအနောက်ရှက်တစ်ခုအနေနဲ့ကံတရားရဲ့ karmic energy လို့လည်းပြောလို့ရတာပေါ့ဥပမာအတိတ်ဘဝကအကောင်းတဲ့ကံဆိုးတဲ့ကံတွေကဒီမှာပြန်ပြီးတော့အကျိုးပေးတတ်တဲ့အချိန်မျိုးလည်းဖြစ်တတ်တယ်အဲ့တော့အတိတ်ဘဝမှာကောင်းတဲ့အရာတွေဖြစ်ခဲ့တယ်လုပ်ခဲ့တယ်ဆိုလို့ရှိရင်ဒီကာလကကောင်းတဲ့အကျိုးပေးတယ်လို့အတိတ်ဘဝကနော်ကိုနည်းနည်းလေးမကောင်းတဲ့အရာလေးတွေဆိုးတဲ့အရာလေးတွေကိုလုပ်ခဲ့တယ်ဆိုလို့ရှင်လေဒီဘဝအကျိုးလာပေးတတ်တယ်ပေါ့အဲ့တော့ကောင်းတဲ့လက်ဆိုးတဲ့လက်လေးတွေနဲ့ဟို roller coaster ride လေးတော့ဖြစ်တတ်တယ်ပေါ့အဲ့တော့ပြင်ပနှောက်ရှက်ဆိုတာမျိုးကအတိတ်ကံကလည်းဒီကာလမှာเนาะအရေးပါတဲ့နေရာတစ်ခုမှာတော့ဖြစ်နေတယ်ပေါ့အဲ့တော့ဒီဆက်ဆက်ရေးမှာအားနည်းချက်ကလေးကဘာရှိနေမလဲပေါ့เนาะဒီတော်တွင်အားနည်းချက်ဘာရှိနိုင်လဲโอเคအဲ့တော့လေဒီမှာဗာတွေ့ရလဲဆိုတော့ finish ရှိမှာလည်းရလဲတောက်လျှောက်ပြောခဲ့တယ်ပေါ့เนาะဟို healing လုပ်ဖို့လိုနေတာပေါ့เนาะဥပမာဒီဆက်ဆံရေးမှာပေါ့စပြီးတော့ဒီနေ့လုပ်ခဲ့တဲ့အချိန်တုန်းကဥပမာကိုယ်နဲ့သူနဲ့ကြားထဲမှာ trauma တွေရှိခဲ့လိမ့်မယ်အဲ့ဒါကိုတည်တည်ထချာ healing မလုပ်ရသေးဘဲနဲ့ဆက်ဆံရေးတစ်ခုစခဲ့လိုက်တာပေါ့เนาะတကယ်တမ်းကြောင့် fitness ဟိုတရက်ကတော့မှာ page မှာတင်ပေးဘူးသေးတယ်ပေါ့เนาะ relationship တစ်ခုကိုတစ်ခုနဲ့တစ်ခုကြားမှာအချိန်တစ်ခု pause တစ်ချက်ကလိုတယ်အဲ့လိုမှမဟုတ်ပဲနဲ့တယောက်နဲ့ပြတ်တာအပြီးပြတ်သေးတာမျိုးလို့နော်ဒီတယောက်နဲ့ပတ်သက်ပြီးရထားတဲ့စိတ်ဓာတ်ရာတွေကိုတေချာ healing မလုပ်ရသေးပဲနဲ့နောက်ထပ်လူအစ်တတယောက်ကိုယ်ပွားတယ်တွင်းလိုက်တဲ့အခါမှာဒီလို healing time မယူလို့ရှင်ကြတော့နောက်ထပ်လူမှာဘာဖြစ်လာလဲဆိုတော့အဲ့အတိတ်ကရခဲ့တဲ့စိတ်ခံစားတဲ့ trauma တွေကပြန်ဒုက္ခပေးတာမျိုးတွေရှိတယ်နော်အဲ့တော့တေချာ healing မလုပ်ရတာမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဒီ connection မှာကတော့နည်းနည်းလေးဒါလေးက trauma အနေနဲ့ပြန်ဒုက္ခပေးရမျိုးလေးရှိနိုင်တယ်။နောက်တစ်ခုကတော့လက်ရှိမှာပေါ့နော်ဒီဆက်ဆံရေးကတယောက်နဲ့တယောက်ကြားထဲမှာအရင်ကြီး 100% အရင်ကောင်းမွန်နေတဲ့အခြေအနေတစ်ခုမှာတော့မဟုတ်နေဘူးပေါ့။တယောက်နဲ့တယောက်ကြားထဲမှာမကျေနပ်ချက်လေးရှိတယ်။နော်ဟိုအမြင်မကြည်တာလေးရှိတယ်။နာကျင်စရာဟိုစိတ်နာစရာလေးတော့နည်းနည်းရှိနေတယ်ပေါ့။အဲ့ဒီဟာကိုပြန်ပြီးတော့ဟိုတယောက်နဲ့တယောက်ကြားမှာဘာမှမဖြစ်ခဲ့တယ်လို့အနေထားမျိုးအစ်စ်ပြန်စနိုင်ဖို့စူးစမ်းနေရတဲ့အနေထားမျိုးတွေရှိနိုင်တာပေါ့နော်။အဲ့တော့ဒါလေးတစ်ခုရယ်။နောက်တစ်ခုကတော့ရှင်းပါလဲ finish ပြောခဲ့တဲ့ options ပေါ့နော်။အဲ့တော့ option တစ်ခုခုအမှဂျားလူဂျားကအနောက်ချက်လေးရတော့ရှိကောင်းရှိနိုင်တယ်။ဒါလေးကတော့နည်းနည်းသတိထားရမယ်လို့ finish မြင်တယ်။အဲ့တော့ကောင်းတဲ့ချက်ကလေးရောဘာများရှိနိုင်သေးလဲပေါ့နော်။ကောင်းတဲ့ချက်ဘာရှိနိုင်သေးလဲဆိုရင်လက်ရှိမှာကလေသူနဲ့ကိုယ်နဲ့ကြားထဲမှာပေါ့နော်နှစ်ယောက်လုံးကလေဟိုအပျော်သဘောမျိုးတွားကျင်နေသူတွေတော့မဟုတ်ကြဘူး finish ကြတာဥမာကိုဒီလဲဒီဆက်ဆံရေးမှာအဆင်ပြေမယ်ဆိုရင်ရေရှည်ထိတွားကျင်တာသူ့ဘက်ကလည်းဒီဆက်ဆံရေးမှာအဆင်ပြေမယ်ဆိုရင်ဟို long term commitment ပေးဖို့လောက်ထိသူစဉ်းစားနေတာမျိုးတွေတွေ့ရတယ်အပျော်သဘောမျိုးတယောက်နဲ့တယောက်ကပီပီရောပီးစလွယ်ဒီလင်းလုံနေကြတာမျိုးတော့မဟုတ်ဘူးအဆင်မပြေတာမျိုးရှိရင်သာရှိမယ်နော်တယောက်နဲ့တယောက်ကအပျော်ကြံနေတာမဟုတ်ဘူးပေါ့ကွယ်နော်နောက်တစ်ခုကပြုပြင်ခြင်းစိတ်ရှိတယ်။တချို့သူတွေမှာကြတော့အဆင်မပြေဘူးအဆင်မပြေဟာဟိုဒီအိုင်းမဲထားလိုက်တော့မယ်เนาะအဲ့လိုမျိုးတွေးပြီးမယ်ဒီမှာတော့ဘာရှိလဲဆိုတော့သူ့ဘက်ကိုယ့်ဘက်မှာကလေဟိုအဆင်ပြေခြင်းတဲ့စိတ်ကလေးတွေဒီဆက်ဆံရေးကိုအဆင်ပြေအောင်ဘယ်လိုစူးစမ်းကြည့်ရင်ကောင်းမလဲဘယ်လိုပြုပြင်ကြည့်ရင်ကောင်းမလဲဆိုတော့အတွေးလေးတွေရှိနေသေးတယ်။အဲ့တော့ဒါလေးကတော့ကောင်းတဲ့ချက်ကလို့ပြောလို့ရတယ်။နောက်တစ်ခုကတော့ဟိုလူတိုင်းလို့တော့မဆိုလို့ပဲမဲ့ဂျားလူဂျားစကားဆိုရင်အနေထားမှာမေးပြီးပေါ့နော်ဒါမိသားစုရေးရာကိစ္စနဲ့အလုပ်ကိစ္စငွေကြေးကိစ္စတွေတော့ပို့ဖြစ်နိုင်တယ်နော်နောက်လူတစ်ယောက်ဆိုတာမျိုးထက်ပေါ့နော်အဲ့ဒါလေးတော့ရှိပါတယ်အဲ့တော့ဒီဆက်ဆံရေးမှာတယောက်နဲ့တယောက်တစ်ဖက်နဲ့တစ်ဖက်မသိနေတဲ့အာလေဝတ်ချက်မြုပ်ကွက်လေးတွေရောရှိနိုင်လားဗာလေးတွေရှိနိုင်သေးလဲပေါ့နော်အဲ့တော့လေဒီမှာကဘာတွေ့ရလဲဆိုတော့
โอ้พี่ว่าเช่าพี่ก็สุรามีวุฒิสารลูกเช่นบอกเนาะเดี๋ยวเนี่ยเดี๋ยวจะได้มาก็love ก็ใช่เลยเนาะตีจ้าบ้าง love ใช่เลยเนาะแต่พันเนี่ยแต่พันก็บุตรสาวจะว่าเรื่องเก่าพี่ในไหนเนี่ยที่เสียใจมาตัวเงาชิโก้เช่ละแต่ย้อนสิ่งที่เขาเช่ละส่วนใช่เลยลูกเป็นสามีเนี่ยแต่พันเนี่ยแบบไม่ตีรามีรูปเช่นไหนเนี่ยไม่ตีรามีรูปไม่ยงจีไหนนามีรูปเช่นไหนมีไหม love ก็ใช่เลยที่เสียใจดีเนาะ twin flame ดู soul mate ดูซาเดพิมบอกตีบัวก็โซ่เลเวลคอมมิตเมนท์ที่ตัวท่าได้ถูกมิวไฮเลเวลคอมมิตเมนท์ที่ยาวท่าได้ถูกมิวบอกแต่แกวันนั้นเนี่ยเนี่ยปัตตานแค่จ่าเลยตีบัวยีเซกันชีเอตุรีตีบัวมาลาด้วยจ่าละบอกเนาะเออแล้วชีเชียงมาเลยเตียวเนี่ยเตียวกับยันต้องแต่นี่เลยเชียงมิวพี่แต่เด็กเนาะโหเปียวไอ้ในยาวน้อยกว่ากูบอกกันเลยดีเซซายมาอเซนพีบูด้วยอันย้ายต้องแต่นี่ตุรีจะเพื่อหรือบอกกันเลยดีเซซายมาอเซนพีบูอันย้ายต้องแต่นี่ทำอยู่ดีชีเลยเนาะอะไรอย่างเงี้ยเหรอโหด่าในยาวจ้ามาแต่ที่มาท้ามีดีด่าบอกเออมาชละสังเกตในยานีเบลเอเปรสังเกตเป็นบริษัทพิมพ์มาเลยบอกบริษัทพิมพ์มาเลยบริษัทพิมพ์มาเลยอือหือเดี๋ยวเราถ้าตัดลิตรกันเราสวยจังเลยโอเคเออเลยดีมากเลยเนเน่เบลเสียชีเนเน่เบลเสียชีสุดาดีและชีไต้หวันเลยตัวกาลีและชีเชียงยี่จีนี่เลยลูฟินิสเทน่าบอกเนาะเพราะฉะนั้นจ่าเลยก็เดี๋ยวจีไล่ ten of ones ถ้าก็จ่าเลยบอก ending เนี่ย new beginning อะลงว่าตีจ่าบอกกว่าตีละ ending จะคู่เพียงไหม new beginning อ่ะตีเปลี่ยนซานไหนเนี่ยบอกเนาะไอ้ลูนี่ทำอยู่ด้วยดอกถ้ากาลียันเลยก้าวต่อได้ตลอดยันเลยสู้ต่อได้ตีจ่าบอกเนี่ยเอาจ่าเลยมาเรา emotional love ก็ใช่เลยบอก emotional love ใช่ไปไหมเดี๋ยวเลยเดี๋ยวจ่ามาเราที่มาจีเป็นมันนี่ละบอกเนาะใส่เชี่ยงและแป้งเนี่ยจ่าจีนี่มีเนี่ยเอากาลีไอ้รอและชิ้นเฉยมาเดี๋ยวเลยเดี๋ยวจ่าเลยมาตีชาที่9ปีรอบยูเปลี่ยน9 day solution เนาะ ending ปีตัว new beginning เปลี่ยนสร้างใหม่เลยมั้ยเออแล้วมาไม่เข้าไปเนี่ยปอนเนาะแล้วชื่อเฉยมาดีโหจ้าหลูวินชุบตาเลยไม่คันทันบุจ้าเนี่ยอาชีนี้ปยัตนาดิวินชุบได้สိတ်โห strong บ่รู้ป่ะมะเลยสိတ်ผีซี้หมู่ริโอเลยไม่คันทันบุอติมาโนว่า trauma ริโอเลยตีชาที่เลยไม่ลงหน่อยบุเตียวเนี่ยเตียวจ้าเนี่ยมาเลยน้าแลไปอ่ะมั้ยอะซาโหงาก็ด่าผิดกูผิดอ่ะมาตัวก็โหโหผิดกูผิดอ่ะมาสรแล้วอนิทาမျိုးดิหลุดเลย solution จ้าတော့โหending be new beginning မဖြစ်နိုင်တော့ဘူးပေါ့အဲ့တော့လက်ရှိချိန်ကဒီဆက်ဆံရေးမှာ turning point တစ်ခုလို့တော့ဖြစ်နေလိမ့်မယ်အလှည့်အပြောင်းအချိန်အရေးကြီးတဲ့အချိန်တစ်ခုကိုရောက်နေတယ်လို့တော့ business မြင်တယ်ဒါပေမဲ့တခုလေးကောင်းတာကတော့နှစ်ယောက်ကြားထဲမှာ emotional love လေးရှိတော့ business ကတော့ထင်တာကတော့လေ ending နဲ့ new beginning ဖြစ်ဖို့ပုံများတယ်ပေါ့နော်လက်ရှိနှစ်ယောက်ကြားထဲမှာခဏ break ယူလိုက်ပြီးမှပြန်စပြစ်တာမျိုးเนาะဒါမှမဟုတ်လို့ရှင်လေနှစ်ယောက်ကြားထဲအဆင်မပြေမှုတွေလုံးဝပြီးဆုံးသွားပြီးတော့ပြောင်းလဲလိုက်တယ်လို့မျိုးအစ်တစ်ဖန်ပြန်မွေးဖွားလိုက်တယ်လို့မျိုးဆက်ဆံရေးတစ်ခုအကောင်းမွန်တဲ့ဆက်ဆံရေးတစ်ခုပြန်ရလာနိုင်ကြရှိတယ်လို့လည်း fitness ထင်တယ်အဲ့တော့အကောင်းဘက်ကိုပဲ fitness တို့ manifest လုပ်ကြမယ်ပေါ့နော်โอเคပါအဲ့တော့ဒါကတော့ 512 reading ဖြစ်တယ် fitness နဲ့ personal reading detail love reading လေးယူခြင်းနဲ့ solution of page messenger မှာဆက်သွယ်ပြီးတော့ booking လေးတင်လို့ရပါတယ်နော် hello okay ကိုဒါကတော့ 52 ပေါ့နော်ဒီ tarot deck လေးကိုရွေးချယ်ထားတဲ့ 52 လေးအတွက် reading ဖြစ်ပါတယ် fitness ကဒီ reading ကတော့ detail love reading ပေါ့เนาะကြည်ဖူးတဲ့သူတွေကဖတ်ဖူးတဲ့သူတွေကတော့သိလိမ့်မယ်ဒီ reading ကကြောက်အသေးစိတ်ဟောတာပေါ့เนาะအသေးစိတ်ဟောတော့တစ်ဖက်နဲ့တစ်ဖက်သူ့ဘက်ကိုယ့်ဘက် feelings တွေလည်းပါမယ်เนาะဘယ်လိုဘာတွေဆက်လုပ်မလဲဆိုတာလည်းပါမယ်အခက်အခဲတွေဘာရှိလဲဆိုတာလည်းပါမယ်ဘာဆက်ဖြစ်မလဲဆိုတာလည်းပါမယ်ပေါ့အဲ့လိုအသေးစိတ်ဟောဖော်မဲ့ reading ဖြစ်တယ်အဲ့တော့ okay အများကြီးမပြောတော့ဘူး finish စပြီးတော့ပဲ reading လုပ်မယ်ပေါ့เนาะ finish နည်းနည်းလေးတော့မောနေတယ်ဒီ reading ကအရှိကြီးဟောတာဆိုတော့လေအတန်ကတော့နည်းနည်းဟိုဟိုက်နေတဲ့အတန်လေးတော့ထွက်နေမယ်နည်းနည်းလေးတော့သီးခံပြီးတော့နားထောင်ပြီးပါအဲ့တော့ finish ဒါ pi 2အတွက် reading မှာ pi 2လေးတွေဘက်ကနေပြီးတော့တစ်ဖက်လိုပေါ်မှာရှိတယ်လက်ရှိပေါ့နော်စိတ်ခံစားချက် feelings ဘာတွေရှိနေမလဲ pi 2လေးတွေဘက်ကဆက်လို့ feelings အဲ့တော့ pi 2လေးတွေကလေတစ်ဖက်လိုတော်တော်လေးချစ်တယ်သိလားတစ်ဖက်လိုတော်တော်လေးကိုချစ်တယ်စိတ်ထဲမှာချစ်ချင်းမြတ်တာတွေအများကြီးတွေ့ရတယ်ပေါ့နော်ဟိုတစ်ဖက်လုံးနဲ့ကိုယ်နဲ့ကြိုင်မှာအဆင်မပြေဖြစ်နေတယ်ဆိုလို့ရှင်လေလက်ရှိချိန်မှာကိုကပြန်ပြီးတော့သူ့ဘက်ကိုပြန်ပြီး offer လေးလုပ်ချင်တယ်ပြန်ပြီးတော့ရှေ့ဆက်ချင်တယ်တောင်းပန်ချင်တယ်เนาะအဲ့လိုအနေအထားမျိုးလေးတွေတွေ့ရတယ်အဲ့တော့ဒါပေမဲ့စိတ်ထဲမှာကြေလည်မှုရှိသလားဆိုတော့ကြေလည်မှုတော့မရှိဘူးကြေလည်မှုမရှိဘူးဆိုတော့ယာကိုင်တော့ပြတစ်ဖက်လူကိုကအရန်ကိုကြေနှက်နေလားဆိုရင်မကြေနှက်ဘူးရင်ထဲမှာဒွင်းသီးတော့နည်းနည်းသီးနေတယ်ပေါ့เนาะရင်ထဲမှာဒွင်းသီးတော့နည်းနည်းသီးနေတယ်ဒါပေမဲ့တစ်ဖက်လိုကိုကချစ်တယ်ချစ်တော့ဟိုဒွင်းသီးတီးလဲရှေ့တော့ဆက်အောင်ပဲပေါ့အဲအဲ့လိုစိတ်မျိုးလေးတွေနဲ့ဒါပေမဲ့ဟိုရင်ထဲမှာတော့အောင့်တီးအောင့်တက်လေးတော့ဖြစ်နေတဲ့ကိစ္စလေးတွေတော့ရှိနေမယ် finance တရားတော့လေအဲ့
ဟိုရာဂိုင်နှုန်းပြည့်ကျင်းနဲ့ပြပြောရှင်နေရာမျိုးထက်စားလို့ရှင်မကျင်းတဲ့ချက်လေးတော့ရှိတယ်ဒါပေမဲ့ဒီလိုကိုချစ်တော့ရှေ့ဆက်အောင်ပဲပေါ့နော်ဒီလို feeling စေးတော့ကိုယ့်ဘက်ကဖြစ်နေတာပေါ့နော်အဲ့တဖက်လူဘက်ကိုကြည့်ရအောင်တဖက်လူဘက်ကကိုယ့်အပေါ်မှာလက်ရှိစိတ်ခံစားချက်ကဘယ်လိုတွေဖြစ်နေလဲတဲ့ဘာတွေစိတ်ဘယ်လိုတွေခံစားနေရလဲတဖက်လူကတဖက်လူကလေကိုနဲ့ပတ်သက်ပြီးတော့နည်းနည်းလေးဟို emotional ဖြစ်တဲ့ဘက်ကိုနည်းနည်းရောက်နေတာပေါ့နော်ကိုနဲ့ပတ်သက်ပြီးတချို့ကိစ္စလေးမှာလိုရာထပ်ပို့ပြီးတော့သူစိတ်ခံစားချက်တွေများတယ်လိုရာထပ်ပို့ပြီးတော့ခံစားလွယ်နေတယ်နောက်ပြီးသူ့ရဲ့စိတ်ခံစားချက်တွေကိုလေ तू ကထုတ်မပြဘူးပေါ့နော်တခုခုဆိုလို့ရှင် तू ဘာဖြစ်လို့ဖြစ်ချင်နေမှန်းဦးမသိဘူးအဲ့လိုမျိုးအနေထားပေါ့ तू ကလည်းအဲ့လိုပဲကိုဘာဖြစ်လို့ဖြစ်ချင်နေမှန်းဦးမသိဘူးအဲ့လိုမျိုးဖြစ်နေတာသူ့ဘက်ကတက်နိုင်တယ်လို့ကိုနဲ့ပတ်သက်ပြီးတော့ तू လှုပ်ပေးတယ်ကြိုးစားတယ်ချစ်ပေးတယ်ဒါပေမဲ့အဲ့ဒါကကိုယ်စိတ်တိုင်းကြပုံစံမဖြစ်နေဘူးအဲ့တော့တခါလေးကြရင်သူကဒီဆက်ဆက်ရေးမှာဘာတွေများများမှ sorry ဘာတွေများမှားနေလဲတော့ဘာဆက်ဘာလုံးမှတယောက်နဲ့တယောက်ကြားထဲမှာဟိုခီးကိုက်မှာလဲပေါ့နော်အဲ့တော့တစ်ဖက်နဲ့တစ်ဖက်ကြားထဲမှာသူ့ဘက်ကကိုယ်ကိုနည်းနည်းအမြင်လို့အထင်လွဲနေတာလေးတွေတော့ရှိနေမယ်နောက်ပြီးတော့အရှိအရှိတိုင်းမပြထားတာလေးတွေလည်းရှိတယ်သူကလေသူဘယ်လိုခံစားလဲဆိုတာမျိုးမပြထားတာတော့သူ့ရဲ့တကယ် personality ကဘာလဲဆိုတော့မပြထားတာတို့ဥပမာသူ့ရဲ့ဟိုမိသားစုနဲ့ကိစ္စနဲ့ပတ်သက်ပြီးရှိလို့ရှိတိုင်းမပြောပြထားတာတို့เนาะဒါမျိုးလေးတော့ရှိနိုင်တယ်သူ့ဘက်ကကြတော့လေအဲ့တော့တစ်ခါလေးကြရင်သူ့ဘက်ကိုဘဖိနစ်ထင်တယ်ဒီဆက်ဒီ connection ကကြတော့လေဒါဖြစ်နေလဲဆိုတော့ဟိုစေတနာကိုစေတနာလို့မမြင်ကြတဲ့အတွဲပေါ့เนาะအဲ့လိုမျိုးမြင်ရတာပေါ့ကိုလည်းတက်နိုင်တဲ့လို့ပေးနေရပဲသူလည်းတက်နိုင်တဲ့လို့ပေးနေရပဲတယောက်နဲ့တယောက်က love language မတူဘူးလို့လည်းပြောလို့ရတာပေါ့ချစ်ပေးတဲ့ပုံစံတွေအချစ်ကိုလက်ခံထားတဲ့ပုံစံတွေကမတူတော့တစ်ဖက်နဲ့တစ်ဖက်ကြားမှာဟိုဘယ်လိုပြောရမလဲရာခိုင်နှုန်းပြည့်စိတ်တိုင်းတော့မကြနိုင်ဘူးလို့ပြောဖြစ်တာပေါ့နော်အဲ့တော့တစ်ဖက်လူဘက်ကကိုယ်နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးလေးရည်ရွယ်ထားတာမျိုးရှိလဲတဲ့ဘယ်လိုမျိုးရည်ရွယ်ထားလဲသူကကြတော့လေလက်ရှိချိန်မှာပေါ့နော်ဒီမှာကလေနှစ်ခုနှစ်မျိုး scenario နှစ်ခုတွေ့ရတာပေါ့တစ်ခုကကြတော့ဗာလဲဆိုရင်တယောက်နဲ့တယောက်ကြားမှာလက်ရှိအဆင်မပြေနေဘူးဆိုလို့ရှိရင်โอเคဒီဆက်ဆံရုံကဆက်မသွားချင်တော့ဘူးเนาะဆက်မသွားချင်တော့ရလိုက်တော့မယ်ထားလိုက်တော့မယ်အဲဒါသူဘက်ကလက်ရှိအဲ့လိုစဉ်းစားတယ်တစ်ဖက်ကတစ်ခုကကြတော့ဗာလဲဆိုရင်သူနဲ့ကိုနဲ့ကြားမှာအဆင်မပြေဖြစ်ခဲ့တဲ့အရာတွေကိုထားခဲ့လိုက်တော့မယ်ထားခဲ့ပြီးတော့ဒါကိုပြန်လှန်လှန်တွေးပြီးတော့နောင်တတွေမရတော့ဘူးမရတော့ဘဲနဲ့ရှေ့ဆက်ပြီးတော့အဆင်ပြေပြေနှိမ့်နှိမ့်နိုင်နိုင်လေးသွားကြမယ်အဲသူလည်းသူ့ဟာနဲ့သူချစ်ဖို့ကြိုးစားမယ်သူကသူ self love လေးနဲ့เนาะအဲ့လိုပုံစံမျိုးလေးနဲ့အေးချမ်းချမ်းလေးပဲသွားခြင်းတယ်ဒီလိုအခြေအနေမျိုးရည်ရွယ်ထားတာလည်းရှိတယ်အဲ့တော့လက်ရှိနှစ်ယောက်ရဲ့အခြေအနေဘယ်လိုဖြစ်နေသလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့scenario နှစ်ခုကကွဲသွားမှာပေါ့ finish ရတော့ကလေဒါသူ့ဘက်ကလက်ရှိရည်ရွယ်ထားတဲ့အချက်ပေါ့เนาะသူ့ဘက်ကဘယ်လိုပုံစံ action တွေတွေ့လာမှာလဲသူ့ဘက်က actionဘလို့အပြုတ်မှုလေးတွေ့လာဖို့ရှိလေသူ့ဘက်ကဒါလေးနည်းနည်းအုပ်ထားလိုက်အဲ့တော့သူ့ဘက်ကကြတော့လေဘာတွေ့ရလဲဆိုတော့လက်ရှိချိန်မှာပေါ့နော်သူ့ဘက်ကစိတ်ပင်မန်းနေတာလေးတွေပေါ့ဒါပေမဲ့တခါရှယ်ပို့ပြီးတော့ expressive ဖြစ်လာလိမ့်မယ်ဥပမာအရင်တော့ကလုံးဝယူကသူ့စိတ်ထဲမှာဘာရှိလို့ရှိနေမှလည်းမသိပျော်နေတာလားမလဲမသိစိတ်ဆိုးနေလားမသိဝမ်းနေနေလားမသိဘာမှဖြစ်လို့ဖြစ်နေမှမသိဘူးဆိုရင်လက်ရှိအချိန်မှာဒီ March 15ကနေပြီး April 15အတွင်းမှာတော့သူ့ရဲ့စိတ်ခံစားချက်လေးတွေကိုပို့ပြလာလိမ့်မယ်အဲ့တော့ကိုကနည်းနည်းလေးတော့သိလွယ်သွားတာပေါ့နော်သူဘာဖြစ်နေလဲသူပျော်နေတာလားသူစိတ်ဆိုးနေတာလားသူစိတ်ကောက်နေတာလားဝမ်းနေနေတာလားအဲ့လိုမျိုးလေးတွေတော့ပြလာလိမ့်မယ်။နောက်ပြီးတော့သူ့မှာပေါ့နော်သူ့တော့ကလက်ရှိဒီအချိန်မှာ healing time တစ်ခုလို့သူယူဖို့များတယ်။ဘာလို့ဆိုတော့ maybe ပေါ့နော်ကိုနဲ့သူနဲ့ကြားထဲမှာအဆင်မပြေတာလေးတွေကိုသူနည်းနည်းလေးပြန်ပြီးတော့ healing ပြန်လုပ်ချင်တာမျိုးလည်းဖြစ်နိုင်တယ်။ဒါမှမဟုတ်လည်းတခြားကိစ္စတွေပေါ့နော်ဟိုတခုခုသူ့ဘဝမှာသူနည်းနည်းလေး loss ဖြစ်ထားတာလေးဆုံးရှုံးထားတာလေးတခုခုရှိကောင်းရှိလိမ့်မယ်။ကိစ္စနဲ့ပတ်သက်ပြီးတော့သူ healing လုပ်ချင်တယ်ပေါ့တော့နားအေးပါအေးနဲ့တော့သူအေးဆေးပဲတချောင်ချောင်မှာသွားခွေနေတာတို့တယောက်တစ်ဖက်အေးစေးအနေနေလိုက်တာတို့เนาะသူ့အတွက်သူအချိန်ယူလိုက်တာတို့သူသွားကျင်တာလေးသွားသူစားကျင်တာလေးစားအဲ့လိုပုံစံမျိုးလေးနေလိုက်တာတို့ဒီလိုမျိုးလေးတော့ရှိကောင်းရှိနိုင်တယ်လို့တော့ fitness မြင်တယ်ကိုယ်နဲ့ပတ်သက်ပြီးရင်တော့သူ့ဘက်ကဘာလို့တော့ကြိုက်တယ်ဘာလို့တော့မကြိုက်ဘူးဘာဘာကိုယ့်ရဲ့ဘလို့အပြုတ်မှုကြောင့်တော့သူနာကျင်ရတယ်ဒီလိုမျိုးလေးတော့သူပြောလာဖို့ရှိတယ်လို့တော့မြင်တယ်ပေါ့เนาะအဲ့တော့ဒီဆက်ဆံရေးမှာသူ့ဘက်ကလိုချင်တာဘာလဲသူ့လိုချင်တာဘာလဲသူဘာလေးညှော်လင့်ထားလဲပေါ့เนาะပါတယ်ညှော်လင့်ထားလေသူကကြတော့လေတယောက်နဲ့တယောက်ကြားထဲမှာ
โหอภิเษกตะคู่เตะๆกวยๆถั่วฉินเลยป่ะเนาะဥမာလက်ရှိအချိန်မှာဒီဆက်ဆံရေးอ่ะဟိုလိုလိုဒီလိုလိုဘာမှမသိတဲ့ဆက်ဆံရေးတခုဖြစ်နေရယ်ဆိုလို့ရှင်အဖြေတခုတိတိကျကျထွက်ချင်တယ်ဘလို့ပုံစံမျိုးနဲ့ဆက်သွားမှာလဲဘာဆက်လုံမှာလဲဆိုတော့အဖြေတခုတဲကွယ်ကွယ်ထွက်ချင်တာမျိုးတွေ့ရတယ်နောက်တစ်ခုကကျတော့ तू อ่ะနည်းနည်းတော့ဒီအချိန်မှာမလျှော့ခြင်းဘူးပေါ့မလျှော့ခြင်းဘူးဆိုတော့ကွယ်အရင်တော့တယောက်နဲ့တယောက်ကြားထဲမှာဟိုနားလေပေးတာတွေဘာတွေအဲ့လိုမျိုးဆိုတော့လက်ရှိအချိန်မှာတော့ဒါလိုချင်တယ်ဆိုဒါလိုချင်တယ်သူကအဲ့လိုမျိုးပဘူးဆိုဖေုံမသိနိုင်တော့ဘူးငါဘက်ကတော့မလျှော့နိုင်တော့ဘူးဒီတစ်ခါတော့ဒီငါရအောင်ရအောင်ပါဒီခါတော့ငါကြိုက်တယ်လို့ဖြစ်ရဖြစ်ကိုဖြစ်ရမှာအဲ့အဲ့လိုပုံစံမျိုးလေးတော့ဒါသူမျောလင့်ထားတဲ့ပုံစံမျိုးနောက်တစ်ခုကကျတော့တစ်ဖက်နဲ့တစ်ဖက်ကြားထဲမှာပေါ့နော်အဲ့လိုဆိုပေမဲ့ပြဿနာအကြီးအကျယ်ဖြစ်မှာမျိုးလည်းသူကမကြိုက်ဘူးแต่ตะคุกๆဆိုလို့ရှင်ဒေါသတွေကြီးပြီးတော့ဝုန်းတိုင်းကျဲအဲ့လိုမျိုးတွေထက်စားလို့ရှင်ဘာလိုချင်တာလဲဘာဖြစ်ချင်တာလဲအဲ့လိုတစ်ဖက်နဲ့တစ်ပုံပွင့်လင်းလင်းလေးပြောလာခြင်းတဲ့ပုံစံမျိုးရှိတယ်။အရင်တော့က तू อ่ะတူတူဝတ်ဝတ်နဲ့ तू ဘာဖြစ်ချင်လို့ဖြစ်မှန်းမသိရင်တော့မှလက်ရှိချိန်မှာဟိုဘာဖြစ်ချင်တယ်ဆိုတာမျိုးပြောလာနိုင်မယ်เนาะနောက်တစ်ခုကကျတော့ဘာလဲဆိုတော့ကိုယ့်ဘက်ကလည်းအဲ့လိုမျိုးဟိုပုံပွင့်လင်းလင်းပဲဒီရင်လောက်ကြဖို့ तू မျှော်လင့်တယ်ဒီလိုပုံစံမျိုးတော့ရှိတယ်။ဒီနေ့ကျတော့တစ်ဖက်နဲ့တစ်ဖက်ပုံမှန်လင်းပဲရိုးရိုးရှင်းရှင်းပဲငါတို့ဒီလင်းလောက်ကြတာပေါ့ပေါ့အဲ့လိုပုံစံမျိုးလေးတော့ तू မျောလင့်နေပေါ့နော် तू စိုးရိမ်နေတာဘာရှိလဲ तू ကြောက်နေတာဘာရှိလဲ तू စိုးရိမ်နေတာဘာရှိလဲသူကကြတော့လေဒီတခုခုဆိုလို့ရှင်ပေါ့နော်ကျင်းတဲ့ကြက်ထဲရောက်တယ်လို့မျိုးမွန်းကြက်လာတယ်လို့မျိုးချုပ်ချယ်ခံမှာတို့ဘာလို့ तू ကအရန်ကြောက်တယ်ဥပမာဒီဆက်ဆံရေးမှာပေါ့နော်တစ်ဖက်ဖက်ကလုံးဝကြီးကိုattachment ကြီးများပြီးတော့ပူလောင်ပြီးတော့ပေါ့နော်ဟို 24/7 live ပြီးတော့နောက်ကနေ stock နေတာတို့ဟိုနောက်တစ်ခုကကျတော့လိုရာထပ်ပို့ပြီးတော့ချုပ်ချယ်တာမျိုးတို့ဘာလို့ဆိုရင် तू ကအဲ့လိုမျိုးဘဝမှာမွန်းကြက်ရတဲ့ခံစားချက်မျိုး तू ကအရန်ကြောက်တာပေါ့နော်အဲ့တော့ तू ကလွတ်လပ်လပ်လေးနေခြင်းတယ်လူမွန်ကြမှာမျိုးတွေကိုမကြိုက်ဘူးဒါသူစိုးရိမ်နေတဲ့အချက်ပေါ့ကိုနဲ့ပတ်သက်ပြီးကိုဘက်ကအရန်ကြီးချုပ်ချယ်လာမှာမျိုးတွေတော့ तू နည်းနည်းကြောက်နေရမျိုးတော့ရှိတယ်အဲ့ဒီဆက်ဆံရေးမှာ obstacles and challenges march 15နေပြီ april 15အတွင်းကျောင်းရမယ်အခက်ခဲတွေကဘာတွေရှိလဲ sorry เนาะဒီကကဒီကာလအတွင်းမှာတော့ဒီတယောက်နဲ့တယောက်ကြားထဲမှာရံဖြစ်စကားများတာလေးတွေရှိနိုင်တယ်ပေါ့เนาะတစ်ဖက်နဲ့တစ်ဖက်အမြင်မတူတာတွေငင်းရခုံရတာတွေအဲ့လိုမျိုးတော့ရှိနိုင်တယ်နောက်တစ်ခါကျဥပမာထားပါတော့တယောက်နဲ့တယောက်မှာဥမာငွေကြေးကိစ္စတွေเนาะအလုပ်တူတူလုပ်တယ်ဆိုရင်အလုပ်ကိစ္စတွေငွေကြေးကိစ္စတွေဒါတွေနဲ့ပတ်သက်ပြီးတော့လည်းအမြင်မတူလို့ငြင်းရတာတို့ဘာလို့ပေါ့ဒီလိုမျိုးလည်းရှိနိုင်တယ်ဟိုဘယ်ဟာမဆိုပေါ့เนาะသူနဲ့ကိုယ်နဲ့အမြင်မတူ तू ကဒါ तू ကဖြူဆိုကိုကအမဲပဲအဲ့လိုမျိုးဖြစ်နေတတ်တယ်ဒီကာလမှာတော့လေနောက်ပြီးတော့ဂျားလူတွေကကြောင့်လဲဝင်ရှုပ်တာပေါ့เนาะဥမာနှစ်ယောက်တည်းဖြစ်တဲ့ပြဿနာမှာကိုကလည်းကိုတငယ်ချင်းတွေတိုင်ပင်လိုက်မိ तू ကလည်း तू တကယ်ချင်းနေတိုင်းမင်းလိုက်မိဒါမှမဟုတ်မိသားစုတွေကိုပြောပြလိုက်မိအဲအဲ့တော့တခြားလူတွေကပါဝင်ချကုန်ရောပေါ့အဲ့လိုမျိုးပေါ့နော်ဟိုနှစ်ယောက်တည်းရှင်းရမယ့်ဟာဂျားလူတွေဝင်ပါရင်ပို့ပြီးတော့ရံပွဲကြီးသွားတတ်တာပေါ့နော်အဲ့ဒါလေးတော့ရှိတယ်အဲဒီကာလမှာတော့ဖြစ်နိုင်ရင်ပေါ့နော်ဖြစ်နိုင်ရင်ဒီကာလထဲမှာဖြစ်တဲ့ပြဿနာနှစ်ယောက်တည်းပဲအဆင်ပြေအောင်ရှင်းလိုက်တာတော့ပိုကောင်းတယ်ဂျားလူတွေပါလာရင်ပို့ကြီးလိမ့်မယ်ပြဿနာလေအဲ့တော့ outside influence ပေါ့ပြင်ပအနောက်ရှက်ကဘာရှိနိုင်လဲပေါ့နော်အဲ့ဒီကာလမှာဘာဖြစ်လဲဆိုတော့နှစ်ယောက်ကြားထဲမှာပေါ့နော်ဥပမာလက်ရှိအခုဒီဆက်ဆံရေးက relationship အနေထားရောက်ပြီဆိုရင်တော့မှဂျားလူတွေကအေးချစ်သူပဲလေယူမမယူပါသေးတာဘာဖြစ်လဲကြိုက်ခွင့်ရှိတယ်အဲ့လိုမျိုးနဲ့ဟိုလာပေါ်တင်ပတ်သက်တာမျိုးတွေရှိနိုင်တယ်အတင်းကိုလိုက်ချစ်တာပေါ့ကွဟိုလူရှိလဲပိုင်ရှိရှိတယ်ဘာမှမဖြစ်ဘူးလို့ဘာလို့ပေါ့အဲ့လိုမျိုးလေးပေါ့နော်လက်ရှိ relationship မဟုတ်ဘူးဆိုတော့ပူတောင်ဆိုးသေးတာပေါ့ဟဲ့တွဲမှမတွဲရသေးတာအားလုံးနဲ့ကရွေးချယ်စရာကြီးအများကြီးရမှာခေါင်းခေါက်ရွေးလို့ရတာပဲအဲ့လိုမျိုးတွေပေါ့နော်အဲ့တော့သူ့ဘက်ကိုယ့်ဘက်ဘဝတွေကိုတခြားသောလူအစ်စ်တွေဝင်ရောက်လာတာမျိုးတွေရှိနိုင်တယ်အဲ့ဒါလည်းအရန်ကိုတိတိယက်နဲ့ကိုရှေ့တိုးတာမျိုးပေါ့အရန်ကိုချစ်လှပါရဲ့ကြိုက်လှပါရဲ့ဆိုတဲ့အနေအထားမျိုးတွေဖြစ်နိုင်တယ်နောက်တစ်ခုကလက်ရှိနှစ်ယောက်ကြားထဲမှာအချစ်လွန်တာပေါ့နော်အချစ်လွန်ပြီးတော့တယောက်နဲ့တယောက်ကြားမှာလိုရာထပ်ပို့ပြီးတော့ပူလောင်လာတာတွေတော့ဒါမျိုးလေးတွေလည်းရှိတတ်တယ်အဲ့တော့အဲ့လိုမျိုးချစ်လွန်တဲ့အချိန်လိုရာထပ်ပို့ပြီးပူလောင်လာတဲ့အချိန်မှာဂျားလူဝင်တော့ဟိုနည်းနည်းပြဿနာကြီးနိုင်တာပေါ့နော်အဲ့ဒါလေးတော့သတိထားမှာပေါ့အဲ့တော့ဒီဆက်ဆံရေးမှာအားနည်းချက်ကဘာရှိနေရလဲအားနည်းချက်ဘာရှိနေလဲအဲ့တော့ဒီကာလမှာအားနည်းချက်ကဘာရှိလဲဆိုတော့နှစ်ယောက်မှာလေအနိုင်လိုချင်တာတွေများလာတယ်တယောက်နဲ့တယောက်ကလေဟို
ตัวกูแบบดูจีไปด่าแต่สาวเช่นกูว่าเลยกูพิจารณาพี่อามาเนาะตัวเลยตัวพิจารณาพี่อามาแล้วว่าอันไหนไปจริงนะประตูมันไม่ชอบจริงในอย่างเราอันไหนจริงเนี่ยไอ้เราไม่รู้สิโรนักพักก็อาบยายนายพี่ลาเจเจบอกอาบยายนายพี่โรในอย่างเราเซมจีลาสิโรเลยไม่เปลี่ยนข้าในอย่างเราไม่แข็งเลยได้ไหมชอบลาสิโรเลยประตูมันไม่ชอบเนาะอะไรอะโรอันนี้จะตะคุดูโรเปียวลุยานี่อ่ะบอกน้องตะคุว่าบาลีเลยสุดาโรအချက်ကိစ္စနဲ့မဆိုင်တဲ့ငွေကြေးကိစ္စတွေเนาะမိသားစုရေးရာကိစ္စတွေပေါ့เนาะလက်ရှိချိန်မှာမိသားစုရေးရာကိစ္စတွေငွေကြေးကိစ္စတွေလုပ်ကိစ္စတွေမှာပင်ပန်းရတဲ့အချိန်မျိုးတွေ struggle လုပ်ရတဲ့အချိန်မျိုးတွေရှိနေတာမျိုးဖြစ်တော့အခြေအရာဦးစားပေးမဟုတ်နေတော့ဘူးကွယ်ပထမဦးစားပေးရဒီမိသားစုကိစ္စအဆင်ပြေဖို့เนาะငွေကြေးကိစ္စတွေပြေလည်ဖို့ဟိုအလုပ်ကိစ္စတွေအဆင်ပြေအောင်မြင်ဖို့ဒါကပထမဦးစားပေးဖြစ်သွားတယ်အဲ့တော့အဲ့ဒါအတွက်လဲဒါပြောရရင်ဒီအခြေအရနည်းနည်းလေးနောက်တစ်ခုနောက်ကိုရောက်သွားတဲ့အနေအထားလေးတော့တွေ့ရတာပေါ့နော်ဒါလေးကတော့အားနည်းချက်တစ်ခုဖြစ်နေတယ်အဲ့တော့အားသာချက်ကောင်းတဲ့အချက်ကလေးလည်းရှိအောင်ပါပေါ့နော်ကောင်းတဲ့အချက်ကလေးကဘာလေးတွေဖြစ်မလဲโอเคအဲ့တော့ကောင်းတဲ့အချက်ကလေးကတော့ဘာလဲဆိုရင်နှစ်ဦးနှစ်ဖက်ကတဲ့ဒီဆက်ဆံရေးမှာပေါ့နော်ရေရှည်ထိအစဉ်ပြေပြေလေးသွားနေတဲ့စိတ်ကူးလေးတွေတော့ရှိတယ်ဟိုပြောချင်တာတနှစ်ဦးနှစ်ဖက်မှာတစ်ဖက်ကပဲချစ်ပြီးတစ်ဖက်ကပဲအစဉ်ပြေနေနေတာမျိုးမဟုတ်ဘူးသူရောကိုရောကအစဉ်ပြေနေတဲ့စိတ်ကလေးတော့ရှိတာပေါ့နော်တစ်ဖက်နဲ့တစ်ဖက်ကြမှာမျှတအောင်သွားနေတဲ့စိတ်မျိုးလည်းရှိတယ်နှစ်ဦးနှစ်ဖက်ကဘာဖြစ်လဲဆိုအပေးယူမမျှမှာကြောက်ရင်ကြောက်ရင်နဲ့ပိုဆိုးလာတာဥပမာကိုကလည်းကိုကပေးဆက်နေရတဲ့သူဆိုလို့ရှိရင်ငါကြီးပဲပေးဆက်နေရတော့မှာလားဆိုပြီးကြောက်တဲ့စိတ်ပေါ်လာတာတစ်ဖက်လူကပဲအမြဲပေးဆက်နေရတယ်ဆိုရင်လည်းအဲ့လောက်ကြည့်တော့ဆက်ပြီးတော့မပေးဆက်နိုင်တော့ဆိုရစိတ်ဖြစ်လာလို့အဲ့လိုခုလိုမျိုးလေးအဆင်မပြေတာလေးဖြစ်လာတာပေါ့နော်အဲ့တော့ balance ဖြစ်ဖို့စ조사နေတဲ့လူမျိုးနှစ်ယောက်လို့မြင်တယ်ရေရှည်ထိအဆင်ပြေပြေသွားခြင်းတဲ့စိတ်မျိုးတွေလည်းနှစ်ဖက်လုံးမှာရှိတယ်เนาะအဲ့တော့ဒါလေးကတော့ကောင်းတဲ့အချက်ကလေးလို့ပြောလို့ရအဲ့တော့နှစ်ယောက်ကြားထဲမှာဒီဆက်ဆံရေးမှာเนาะမတိသေးတဲ့တယောက်နဲ့တယောက်ကြားထဲမှာဘာလေးတွေရှိအောင်မလဲဘာလေးတွေရှိမလဲဘာလေးရှိမလဲဆိုရင်လေတစ်ဖက်နဲ့တစ်ဖက်ကလေးမပွင့်လင်းတာလေးလည်းများတယ်ဟိုအရှိအရှိတိုင်းလဲမပြောကြဘူးဘာဖြစ်လို့ဖြစ်နေမှလည်းမသိဘူးဆိုတော့အနေထားတွေကရှေ့မှာလဲ Venus ပြောရတယ်အဲ့ဒါလေးကလည်းနည်းနည်းဒီနှစ်ယောက်ကြားထဲမှာပြဿနာဖြစ်တယ်ဆိုရင်အဲ့ဒီအချက်ကလည်းအဓိကနေရာမှာပါတယ်နောက်တစ်ခါနည်းနည်းလေးတော့တစ်ဖက်နဲ့တစ်ဖက်ကြားထဲမှာစိတ်ပင်ပန်းလူပင်ပန်းလေးတွေတော့ရှိနေတယ်ပေါ့နော်ဘာမှမပြောတာဖွင့်မပြောတာမပြောပဲနေနေမှာဒါပေမဲ့တကယ်တမ်းဟိုနည်းနည်းဝင်တော့ဝင်ဖို့ဖြစ်တယ်လို့မျိုးထမ်းထားတဲ့အနေထားလေးတွေတော့ရှိတယ်ဟုတ်ကတဖက်နဲ့တဖက်ပေါ့เนาะဟိုအပြင်းပန်းကြည့်ရင်တော့သူလဲကိုယ်အရင်ကြီးစိတ်ဝင်စားသလိုမရှိဘူးသူလဲအဲ့လိုမျိုးရှိပေမဲ့တဖက်နဲ့တဖက်ကနည်းနည်း stock နေရာလေးတွေရှိတယ်တတိတော်ထားပေါ့เนาะကိုကလဲတဖက်လူကိုမတိလိုက်မတိပါတာလေးတွေနည်းနည်းလေး check in ဝင်နေရာလေးရှိမှာပေါ့တဖက်လူကလဲကိုယ်အဲ့လိုပဲဟိုသူကမပြောဘဲတာနေတာကိုယ်နည်းနည်းလေးလေးလာနေတာလေးတွေနောက်ကွယ်ကနေ check in ဝင်နေရာလေးရှိတယ်เนาะအဲ့ဒါအဲ့တော့တဖက်နဲ့တဖက်ခြေလှမ်းနေမှာမှားဖို့တော့တတိထားပါအဲ့တော့ March လ15ရက်နေ့ကနေ April 15ရက်အတွင်းမှာเนาะဘာတွေဆက်ဖြစ်မလဲဘာတွေဆက်ဖြစ်မှာလဲโอเคအဲ့တော့လေညတကက်လေးထပ်ဆွဲအောင်မယ်โอเคအဲ့တော့ဒီကာလမှာကတဲ့เนาะဟိုတခုလေးတော့ရှိတာပေါ့เนาะသူ့ဘက်ကိုယ့်ဘက်မှာကဒီဥမာကို့မှာလဲဒီလူအပြင်ကို့မှာစဉ်းစားကြရတယ်အရင်များလာလိမ့်မယ်ဥမာမိသားစုတွေကကိစ္စကြီးပေါ်လာတာမျိုးတွေတခြားကိစ္စကြီးပေါ်လာတာမျိုးတွေရှိနိုင်တယ်ထို့နည်းတူစွာသူ့ဘက်မှာလဲကို့အပြင်တခြားအရာတွေသူအာယုံဆိုင်ရတာမျိုးတွေရှိလာနိုင်တယ်အဲ့တော့တယောက်နဲ့တယောက်ကြားထဲမှာတိတ်ပြီးတော့မတွေ့ဖြစ်တာရို့နော်ခဏတစ်ဖြုတ်ဆက်သွယ်လေးတွေတိတ်မရတာရို့အဲ့ဒီတောင်နဲ့တယောက်ကြားမှာတခြားကိစ္စလေးကြောင့်မလို့တခြားတနေရောက်သွားလို့ခဏဝေးတာရို့နော်အဲ့လိုအနေအထားမျိုးလေးရောရှိနိုင်တယ်ဒါမှမဟုတ်လဲသူ့ဘက်ကိုယ့်ဘက်ရွေးချယ်ကြ option တွေပေါ်လာတော့တယောက်နဲ့တယောက်စကားများခဏရံဖြစ်ပြီးတော့ခဏစကားများထားတာရို့ဒါမျိုးလိုဖြစ်နိုင်တယ်သူ့ဘက်ကိုယ့်ဘက်မှာအေးဆေးဆေးနားအေးပါအေးပဲနေနေဆိုတဲ့အချိန်လေးတွေရှိလာတဲ့ဒီကာလထဲမှာပေါ့နော်ဒါပေမဲ့ခုနလိုမျိုးထားပါတော့ခဏ break ဖြစ်တယ်အဆက်တသိမ့်မရဘူးဘာညာ quick กว่าဆိုရင်တော့မှဒါpermanent lead or fitness မထင်ဘူးပေါ့เนาะအစဉ်ပြန်ပြေးလာလိမ့်မယ်ခဏတစ်ဖြုတ်ခဏတစ်ဖြုတ်ဟိုယာယီဖြစ်တဲ့အနေအထားမျိုးလေးတော့ပဲသူ့ဘက်ကိုပဲဥမာခဏစိတ်တင်မန်းလာလို့ငါတို့ခဏ break ယူကြမယ်ဆိုတာမျိုးတော့ဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒါခဏတစ်ဖြုတ်လို့ပဲ fitness ထင်တယ်ပေါ့เนาะအရေရှည်ကြီးဖြစ်သွားမယ်လို့တော့ fitness မမြင်ဘူးနှစ်ယောက်ကြားမှာပျော်ကြအခိုက်တန့်လေးတွေလည်းပြန်ကြုံလာလိမ့်မယ်အဲ့တော့ဒီကာလမှာတစ်ဖက်နဲ့တစ်ဖက်အေးချမ်းချမ်းလေးသွားနိုင်တယ်လေအစဉ်ပိုပြေပြီးတော့ပျော်ရလေလေးဖြစ်လိမ့်မယ်အော်အဲ့တော့ဒါကတော့ Pi 2လေးအတွက် reading ဖြစ်ပါတယ် fitness နဲ့ဒီ detail love reading တွေကို personal reading booking လုပ်ချင်တယ်ဆိုတော့ page messenger မှာဆက်သွယ်ပြီးတော့ booking တင်လို့ရပါတယ်เนาะ Pi 3အဲ့တော့ဒါကတော့ Pi 3ရေးထားတဲ့
ตัวนี้ด้วยป่ะเนาะ fitness detail of reading นี่เราบ้าไหมเออ detail of reading เรา fitness เนี่ย page มาแป๊บพูนี่เลยตัวนี้สนุกตีไหมป่ะเนาะถ้าเรา fitness ก็อาจจะใช้ hobby ใจเรา fitness ย่อราป่ะเนาะเราอาจจะใช้ส่วนได้ไป point ไหนด้วยจำรู้ตัวก็แบบสิ่งขันซาเจตีแต่แค่รู้ภาษาเราไม่เลยเนาะนั่นแค่เนี่ยเอาใจเลยแค่ภาษาชิเลยที่ภาษาสักเพียงไม่เลยอารมณ์อยู่ที่การซา fitness hobby ทารับเพียบไปเออถ้าเราจะคุยเรื่องเบื้องเจนาร์เราถ้า general reading พี่ตาบอกเนาะ general reading สกุลเดียวเท่าตัวที่แต่ hobby ทาร์ reading เราไม่ฮอบบูเออช้าไกลน้องพี่แม่บ้านเมย์อารมณ์ไกลนี่บ้านเมย์ลูโร fitness เบื้องลูไม่ยากบอกเนาะกูเนี่ยไกลนี่เดี๋ยวไปนี่เราอยู่จีบบอกเนาะโอเค fitness อาจารย์เนี่ยเลยให้นี่เดี๋ยวโม่ให้นี่เดี๋ยวแต่หนูพี่ไหนเนี่ยว่าจะเชื่อ read ไพ่นักคู่ fitness ท้องเช่าท้องเช่าดีลูกดาว fitness ช้าเนี่ยมาน้าใจมาท้าบอกเนาะเออใจเดี๋ยวเขาอะไร reading พี่ตอลิแน่ๆเลยเราม้อนี่แหละตามขึ้นมาตัวจะรีรีด้าว่าอากงนี่นะขึ้นมาโซโอเคเราฟินิชโซซ่าไปเราจีไลน์ไปบ่เนาะเออพาย3บ่ยังงั้นพาย3นี่ดิบักกะนี่ไปเอาตะแฟลูบ่มาชื่อได้สึกขันษาแจฟีลิ่งส์โกฟินิชยังงั้นจีไปบ่เนาะเนาะนักกะละเออพาย3นี่ดิอ่ะนี่ตะแฟลูเนี่ยปะตัดไปแล้วกูอ่ะตลอดเลยတော့สึกแท้มาโหซึนซ่าไปเลยบ่เนาะซึนซ่าไปเลยตูโหลอัตตาบาชื่อเลยကိုဘကဟိုဖြည့်စည်းပေးခြင်းနဲ့ကိုကအရာရာဥဆောင်ခြင်းနဲ့တစ်ဖက်လူကိုလေဟိုအရာရာဥဆောင်ဘယ်ရာမဆိုးပေါ့ငွေကြေးကိစ္စပဲဖြစ်ဖြစ်နော်လိုအပ်တဲ့ဟာလေးမဆိုးကိုကရှေ့ရနေပဲသွားခြင်းနဲ့အရာရာဖြည့်စည်းပေးခြင်းတဲ့သဘောတော့ရှိတယ်ဒါပေမဲ့မာနလေးလည်းနည်းနည်းထားမိတာမျိုးပေါ့နော်အဲ့တော့ငါဒီလောက်ကောင်းပေးနေတာပဲငါ့ကိုလည်းပြန်ကောင်းပေးရမှာပေါ့အဲ့လိုစိတ်မျိုးလေးဝင်တာတို့ဒါမှမဟုတ်ခါလေးကြောက်လို့ရှင်ไพ่3เลยอ่ะเนเน่ปูตาနေတယ်ဆိုလို့ရှင်ဥမာထားပါတော့ငွေကြေးကိစ္စပူတာတယ် background နေပူကောင်းတယ်เนาะအရေးချင်းပူရှိတယ်ဒီလိုမျိုးဆိုလို့ရှင်လည်းငါဆိုတော့အတ္တလေးတော့เนเน่လေးပါနေတယ်ပေါ့เนาะไพ่3လေးဒီဘက်မှာငါကတော့ဒီလိုဆိုတော့ငါ့ကိုတော့ပူပြီးအရေးပေးရမှာပေါ့ငါ့ကိုတော့ပူချက်ရမှာပေါ့အဲအဲ့လိုမျိုးအနေထားလေးတော့ရှိတယ်ဒါပေမဲ့တကယ်တော့ကိုကမချက်တာမဟုတ်ဘူးเนาะအရန်ကိုလှုပ်ပေးခြင်းလားအရန်ကိုဟိုလုတ်ပေးခြင်းလုံးအာကြီးပြီးတော့အဲ့လိုရာရာဥဆောင်ခြင်းနဲ့အနေထားကြီးဖြစ်နေတာပေါ့ကိုကလေဒါကိုဘက်က feelings ပေါ့နော်သူဘက်ကတစ်ဖက်ကိုချစ်တော့ချစ်တယ်ဒါပေမဲ့နည်းနည်းလေးအတ္တလေးတော့ပါနေတယ်ပေါ့နော်အဲ့တော့တစ်ဖက်လူဘက်ကကိုအပေါ်မှာလက်ရှိ feelings ကိုကြည့်တဲ့အခါမှာတစ်ဖက်လူဘက်ကတစ်ဖက်လူဘက်က feelings တစ်ဖက်လူဘက်ကကြတော့ကိုနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးတွေးနေလဲဆိုတော့သူ့စိတ်ကဝေဝေဝါးဝါးနေသီးလားဝေဝေဝါးဝါးဖြစ်နေတာပေါ့နော်ဟိုတခုရှိတာသူ့မှာ53လေးတွေပြင်နောက်ထပ်ရွေးစရာလူတွေရှိနေသေးလို့ပဲဝေဝါးနေတာလားဒါမှမဟုတ်လို့ရှင်53လေးတွေကတကယ်ဟိုစော်ကြည်ဘဲလေးတွေเนาะဘဲကြည်စော်လေးတွေဟိုလိုပဲမင်းသားမှာဝဲလေလိပ်ပြာလေးတော့တို့ကဘဲလှမလဲပေါ့အဲ့လိုမျိုး feeling တွေများဝင်နေလားတော့မသိဘူးသူ့မှာလေသူ့ရဲ့အတွင်းစိတ်နဲ့သူ့ကိုရန်နေဖြစ်နေရတဲ့အနေအထားမျိုးตัวเนี่ยดูตุยวีเลยดรีฮาဖြစ်တယ်ဒီဆက်ဆံရေးနဲ့ပတ်သက်ပြီးတော့ဘာတွေဆက်လုပ်ရင်ကောင်းမလဲเนาะဘယ်လိုမျိုးတွေဟိုဖြစ်လာမှာလဲသူ့မှာစဉ်းစားထားတာတွေလည်းအများကြီးလေထဲမှာတိုက်အိမ်ဆောက်ထားတာတွေလည်းအများကြီးဒါတွေရောဖြစ်လာမှာလားအိမ်မက်တွေရောလက်တွေမှာတကယ်အကောင့်ထဲပေါ်လာမှာလားပေါ့သူစဉ်းစားနေရရအများကြီးပဲပေါ့เนาะနောက်ပြီးတော့ तू อ่ะเนเนလေး finish ထင်တယ် trust issue ရှိရလို့မြင်တယ်ကိုယ်မယုံဘူးပေါ့เนาะဂျာဂိုင်းနှုံးပြည့်မယုံဘူးအဲတခုဆိုလို့ရှင်လဲအဲကိုပြောတာတွေကဟုတ်ကောဟုတ်ရဲ့လားအမှန်တိုင်းပြောနေတာတွေလားအဲသူငါ့ကိုလိန်ထားတာကြီးဘာရှိနေသေးလဲငါမသိသေးတာဘာရှိသေးလဲအဲ့လိုမျိုးသူ့မှာဟိုကိစ္စအများကြီးမြောင်ပြီးတော့ဟိုတွေးဒီတွေးပေါ့နော် sorry နော်ကင်မရာလေးလှုပ်ဟိုတွေးဒီတွေးနေနည်းနည်းအတွေးများနေတဲ့သဘောတွေတန်တရာတွေများနေတဲ့သဘောလေးတော့ရှိတယ်ဒါသူ့ဘက်က feelings ပေါ့နော်အဲ့တော့သူ့ဘက်ကကိုယ်နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးရည်ရွယ်ထားတာရှိလဲဘယ်လိုမျိုးရည်ရွယ်ထားတာကြီးရှိနေလဲตัวอ่ะเลยดีเสร็จสรรค์เยมาปะเนาะดีเสร็จสรรค์เยมาโห2รอบจ้าได้มาชื่อโห ongoing set ตั้วเจนในปုံสันမျိုးရှိတယ်ดีเสร็จสรรค์เยมาอย่างน้องอ่ะอเสมเปียผิดท่าเลยဆိုလို့ရှင်แล้วอติเปลี่ยนสะเจนในปုံสันမျိုးนี้ widetilde ได้สိတ်ติดหลูติดปออเนเนงาเนี่ยจ้าได้มาสိတ်ติดหลูติดปုံสันอติเนี่ยงารู้ชื่อเสร็จจ้ะมั้ยปอถ้าตูยีเวท่าได้ตะบ้อปอเนาะโหเตี่ยวเนี่ยเตี่ยวจ้าได้มาเตี่ยวกะผิวเตี่ยวกะอเม้ဆိုแล้วตัดไหนตะลองหญิงท้ายပြီးတော့ตั้วจ้าราปอဆိုยีเวท่าราမျိုးတော့ widetilde ได้အဲ့မြဒီနေရာမှာတခုလေးပြောချင်တာခုနရှေ့မှာ fitness ပြောခဲ့တယ်ပေါ့နော်သူ့ဘက်ကိုယ့်ဘက်မှာရွေးချယ်စရာ options တွေရှိခဲ့ရင်လို့ပြောခဲ့တယ်အဲ့တော့အကယ်၍တစ်ဖက်လူဘက်မှာများနောက်ထပ်ပေါ့နော်ကို့အပြင်နောက်ထပ်သူ dealing လုပ်နေတဲ့လူတယောက်ဒါမှမဟုတ်သူ့ရဲ့မိသားစုကိစ္စတွေဘာတွေနော်မိဘတွေဘာတွေရှိရဆိုလို့ရှင်သူကဘာဖြစ်နေလဲဆိုတော့နှစ်ခုလုံးကိုမျှနေအောင်လို့ဟိုဆက်သွားချင်တာဘယ်သူ့ဟိုမှာလက်မလွတ်ချင်ဘူးပေါ့နော်ဥပမာကိုနဲ့တခြားတယောက်ချာမှာဗျာများနေရတယ်ဆိုရင်လည်းသွားလို့ရတဲ့လောက်တော့နှစ်ယောက်လုံးကိုသူကဆွဲသွားအောင်ပါပဲ
เนาะมีบ้านเนี่ยกูเนี่ยจ้าได้มาสุเลยถ้าไหนเราต่อตู้พี่ยอมมาเว้ยเนาะแต่ช้างวิจิกิสาลูกกิสาสุลูเชนเนี่ยลูกนี้ได้พี่ลูกแล้วแม่จีจ้าเลยโอ้ที่บ้านก็ที่เนี่ยลูกได้ดูเลยโอ้เสร็จพี่ก็ที่เนี่ยลูกแม่ลูกมีลีรอตัวตัวเชนเนี่ยถ้าตู้บ้านก็เลชี่ยีเว่ท่าละปอตัวลูกยาตลอดต่อเชื่อเสร็จพี่ตัวเอาแม่ลูกปงแซมยูเนี่ยปอเนาะเออตู้บ้านก็บารีพลูปงแซมยูรีสลูลาบุชีเลยปอเนาะบารีสลูลาบุชีออกมาเลยโอเคเออแอคชั่นนี้ก็ก้าวเนี่ยก้าวเนี่ยဆိုတာဘယ်လိုလဲဆိုတော့တယောက်နဲ့တယောက်ကြိုင်းမှာအခုထပ်ပို့ပြီးသူ့ဘက်ကကိုယ်ကိုကောင်းပေးလာတာမျိုးသူ့ဘက်ကနေချစ်ပေးတာမျိုးဂရုစိုက်ပေးတာမျိုး commitment တွေပေးလာတာမျိုးနောက်တစ်ခါကျရေရှည်အထိသွားဖို့ပေါ့နော်ရေရှည်ပါဘယ်လိုလေးတော့ငါတို့တွေ plan လေးတွေလုပ်ကြမယ်ဘယ်လိုမျိုးတော့အဲချစ်သူရေးစားဘယ်လိုလေးတော့ပုံစံလေးတော့လိုချင်တယ်နော်ဘယ်လိုအိမ်တော်မျိုးတော့ပြုတ်ကြမယ်ငါတို့အိမ်တော်ကြပြီးတော့ဘယ်လိုပုံစံမျိုးလေးနေကြမယ်အဲ့လိုမျိုးပေါ့နော်ဟိုအခုထပ်တစ်ဆင့်တက်ပြီးတော့sorry အခုတက်တဆင့်တက်ပြီးတော့ဟိုသွားလာသွားခြင်းနာတို့အခုတက်တဆင့်တက်ပြီးတော့ဖြစ်ခြင်းနာတို့เนาะအဲ့လိုမျိုးတွေသူပြောလာတာမျိုးတွေပြလာတာမျိုးတွေတော့ရှိနိုင်တယ်လို့ fitness မြင်ရတယ်ပေါ့เนาะဒါသူ့ဘက်ကပြုတ်လုံလာမယ်အပြုတ်မှု action ပေါ့ဒီမှာတစ်ခုလေးရှိတာကတော့ option ဆိုတော့ choices ဆိုတဲ့ energy ကလာတွေ့လာတော့တွေ့နေတော့မယ်နည်းနည်း minority ပေါ့เนาะလူနည်းစုမှာတော့ options တွေ choices တွေဆိုတဲ့အနေအထားလေးတော့ရှိနေနိုင်သေးတယ်ဒါပေမဲ့ majority ပေါ့လူများစုမှာတော့ fitness အခုပြောတဲ့ commitment တွေပေးလာတာမျိုး long term သွားဖို့ပြောလာတာမျိုးတွေတော့ရှိနိုင်တယ်ပေါ့နော်အဲ့တော့ဒီ connection မှာသူ့ဘက်ကလိုချင်တာပါလဲသူ့လိုချင်တာပါလဲသူ့မျှော်လင့်တာပါလဲပေါ့နော်သူ့လိုချင်တာလေးရတယ်လေတစ်ခါလူကလည်းမစိုးရှာပါဘူး fitness ကြာတော့မစိုးဘူးထင်တာပဲတိလာဟိုလူနည်းစုကတော့ခုန fitness ပြောသလိုပဲဟိုနည်းနည်းလေးတော့ရွေးစရာ option ရှိနေတဲ့အနေအထားမျိုးတော့ဖြစ်နိုင်ပဲလူများစုကတော့တစ်ဖက်လူကကိုယ်နဲ့ပတ်သက်ပြီးတကယ်ကို mutual love ရှိတဲ့အပြန်အလှန်ချစ်ချင်းမေတ္တာရှိတဲ့လူတွေလိုချစ်ချင်တယ်ဖြစ်ချင်တယ်ပေါ့နော်သူ့ဘက်ကကျတော့အများကြီးတော့ထုတ်ပြောမှာတို့တောင်းဆိုမှာတို့မဟုတ်ဘူးမပြောလဲသိရမယ်ပေါ့အဲ့လိုပုံစံမျိုးလေးတော့ရှိတယ်သူကလေဟိုသူ့ဘက်ကနေပြီးတော့ဘလို့လေးတော့ချစ်ပေးပါဘလို့ပုံစံလေးတော့နေပေးပါဒီလိုပုံစံမျိုးပြောတာမျိုးထက်ဆိုင်သူဘာမပြောကိုဘကအလိုလိုတိပြီးတော့သူ့ရဲ့စန္ဒလေးကိုဖြည့်ပြီးအဲသူ့ကိုချစ်ပြီးအဲ့လိုပုံစံမျိုးလေးပေါ့သူတခုတော့ရှိတယ်နှစ်ဦးနှစ်ဖက်တော့အပြန်အလှန်ဖြည့်ရမယ်ဥပမာတစ်ဖက်ထဲကပဲကိုသူ့ဘကကြီးပဲကိုကိုပေးဆက်ပြီးတော့ချစ်နေပြီးတော့ကိုဘကဘာ response မှမလုပ်ဘူးကိုဘကထက်တူညီတော့ထက်တူညီတဲ့အချစ်ပြန်မရဘူးဆိုရင်သူမကျေနပ်ဘူးအဲဒါပေမဲ့သူ့လိုချင်တာလေးကတစ်ဖက်နဲ့တစ်ဖက်ကြားထဲမှာအပြန်အလှန်ချစ်ချင်းမြတ်တာလေးနဲ့တွားကျင်တယ်အဲသူနဲ့ကိုနဲ့ကြားထဲမှာတယောက်နဲ့တယောက်ထုတ်မပြောလဲနားလည်နေမယ်အဲ့လိုပုံစံမျိုးလေးသူသွားကျင်တာတော့ရှိတယ်ပေါ့နော်သူစိုးရိမ်နေတာဘာရှိလဲစိုးရိမ်နေတဲ့အချက်ဘာရှိလဲစိုးရိမ်နေတဲ့အချက်ဘာရှိလဲစိုးရိမ်နေတဲ့အချက်ဘာရှိလဲဆိုတော့လေသူကကြတော့ဘဝမှာပေါ့နော်ဟိုနှလုံးသားကိုဦးစားပေးလွန်ပြီးတော့နာကျင်ရမှာသူကနည်းနည်းကြောက်တယ်တခခုဆိုရင်ပေါ့နော်ဥပမာထားပါတော့ဟိုကိုနဲ့သူနဲ့မှာ तू ကပူတာတယ်ပေါ့ကွယ်မိသားစုနောက်ခံချင်နေတယ်ငွေကြီးချင်နေတယ်ရေချင်းနေပူတာတယ်ဆိုလို့ရှင်တယ်ကို့ကို तू ကချစ်လို့ရွေးလိုက်ပြီးမှမှားမှာအမှားပါမှာတော့ तू နည်းနည်းကြောက်တယ်နော်အဲ့ဒါတစ်ချက်ဒါမှမဟုတ်လို့ရှင်လဲဥမာကိုကပူတာနေတယ် तू ထက်အများကြီးတာနေတယ်ဆိုလို့ရှင်လဲကိုကသူ့ကိုရွေးချယ်ပါမလားနော်နှလုံးသားနဲ့သူ့ကိုရွေးချယ်ပါမလားအုံနောက်နဲ့စဉ်းစားပြီးတခြားလူရွေးသွားရင်ဘယ်လိုလုပ်မလဲအဲ तू အဲ့လိုနည်းနည်းစိုးရိမ်နေတာလေးတော့တွေ့ရတယ်အဲ့တော့လက်ရှိချိန်မှာ तू ကနှလုံးသားနဲ့အုံနောက်နဲ့မျှကျင်တယ်လို့ညကျင်တဲ့စိတ်တွေပေါ့ရှိတာပေါ့နော်နှလုံးသားဥစားပေးလိုက်ရင်နာကျင်ရမယ်အဲ့တော့လက်ရှိချိန်မှာအုံနောက်ကိုပဲဥစားပေးရင်ကောင်းမလားအဲ့လိုမျိုးလေးတွေတော့တွေးနေတယ်စိုးရိမ်နေတဲ့အချက်လေးတွေတော့မြင်တယ်ပေါ့နော်အဲ့တော့နှစ်ယောက်ကြားထဲမှာ March 15နေပြီးတော့ April 15အတွင်းမှာကြုံရနိုင်တဲ့အခက်အခဲ challenge ကဘာတွေလဲကြုံရနိုင်တဲ့အခက်အခဲကဘာလဲဆိုတော့တစ်ဖက်နဲ့တစ်ဖက်ကပေါ့နော်ဟိုမရင်ကျက်တဲ့အနေထားလေးတွေတော့ရှိနိုင်တယ်တခုခုဆိုလို့ရှိရင်တစ်ဖက်နဲ့တစ်ဖက်နားလည်မှုမပေးနိုင်တာတို့เนาะတချို့ကိစ္စလေးတွေမှာဖြစ်တဲ့ပြဿနာကိုဖြေရှင်းတဲ့ပုံစံကလူကြီးဆန်ဆန်ရင်ကြက်ကြက်မဟုတ်ပဲねကလေးဆန်ဆန်ဖြေရှင်းလိုက်တာတို့ဘာလို့ပေါ့အဲ့လိုအနေထားမျိုးလေးတွေတော့ရှိတော့သူ့ဘက်ကိုယ့်ဘက်မှာငကိုရဲကနှစ်ယောက်လုံးကကလေးဆန်ဆန်ပဲနင်းဟိုဘယ်လိုပြောခလေးတို့ခလေးတွေလိုပဲငွေချင်းတွေလိုပဲမြူးမြူးကြွကြွเนาะအဲ့လိုမျိုးဆိုရင်တော့ it's okay ပေါ့ねငယ်အဆင်ပြေနိုင်တယ်ဒါပေမဲ့အဲ့လိုမှမဟုတ်ပဲねတစ်ဖက်ကအရင်ရင်းကြက်ပြီးတော့တည်ငြိမ်နေဘဝမှာလူကြီးဆန်ဆန်ဖဲရမှာဆိုရင်းကြက်စွာချင်းနေဟိုချင်းကတ်နိုင်တဲ့သူတယောက်ဆိုလို့ရှင်တော့တစ်ဖက်နဲ့တစ်ဖက်ကတစ်ဖက်ကခလေးအရန်ဆန်နေအဲ့ဒါအရန်တိတာလာလိမ့်မယ်လို့မြင်တယ်နောက်တစ်ခုကငွေကြေးကိစ္စတွေပေါ့နော်ငွေ
วิจัยกิจสารีปัญญาสอรี่ปัญญาอีกิจสารีฟินิสเซ็ตมาแต่แกน่ารู้ลูกกันกิจสารีปูเบียวจินอะไรไม่ปัญญาอีกิจสารีไปมาบอกไอ้ลูกกิจสารีมาเนี่ยเนี่ยสตรัสพี่เนี่ยอะไรอันนี้ทำอยู่ดีดีปอนอ่ะที่ไหนเนี่ยไอ้รู้ไอ้กิจสารีมาเปลี่ยนมีรู้อเซนดีลาอังโลจูซานี่อะไรเปลี่ยนมีรู้กูบอกว่ามาทูทองในเอาเต็มมาในเอาจูซานี่อะไรอันนี้ทำพี่เด้เออคาลิจ้าเราชี้มาชิดตัวเนี่ยเดี๋ยวชิดชี้มาชิดตัวเราด้วยเราด้วยจริงเนี่ยชิดตัวชิดเดียดามะถ้าเราไม่ด้วยไหนเดี๋ยวดีมาเราเดี๋ยวช่วงนี้เดี๋ยวเราอยู่เลยเราเพี้ยนไหนนะบ่เนาะถ้าเรียกเราแค่แค่คู่ดูเราเปลี่ยวลุยอะไรเราเปลี่ยนบ้านเราเช่าบ้านที่ไหนเนี่ยบ่เปลี่ยนบ้านเราเช่าบ้านที่ไหนเนี่ยเปลี่ยนบ้านเราเช่าบ้านที่ไหนเนี่ยส่วนนี้เปลี่ยนบ้านเราเช่าสวามิวแต่ในยามจ่าเรามาที่กาลามาทายมาดูได้คุณอาฟินิชบอกตัวเลย maturity มาดูได้บ่เนาะยิ่งแจ่มมาดูได้แต่พอเล่นไปจะมา type มาดูได้ยาปูตีตาลาเลยไหมอยู่มาจะพักการเด็กเอฟินิชบอกตัวเลยเด็กเอเพราะว่ามาเล็ดด้วยจ้าจ้าลูจีสันสันเนาะยิ่งแจ่มสว่างในทางเด็ดเด็ดดูพี่ตันแต่พอรู้ว่าจะรอเด็กเอปอบปามีอยู่เนาะเพราะว่ามาปอบปอบปาเว้ยมาปูเว้ยไม่ใช่ลิลี่นั่นแหละมาด้วยอุลุรังยูซาลุย่าเลยแต่พอบ่เนาะเอลูนี่ทำอยู่เลยดีใช่ไหนเนาะทีโลเชนี่มาปูวิตีตาละเลยไหมแล้วทุกคู่ว่าเราพาเลยสุดหรอเชมาฟินิสเดียวเลยนั่นลงตาเนี่ยองนาวเนี่ยปอเนาะยุ้ยเฉยเสียเลยมาอู้มาแล้วสิทีนี้ลงในเดือดเลยอ่ะจะเพื่อนจะเพื่อนนั่นลงตาเนี่ยยุ้ยเฉยท่าเลยสุดเลยโอ้ถ้าแค่นั้นปอเนาะอู้มาตู้บ้ามาเลยองนาวเนี่ยเส้นสายยุ้ยเฉยไม่สุดยุ้ยเฉยบุตินโดเลยนับแทนดูเดียวสินี่ด่ารู้อู้มากูมาสุดเลยทีโลกูเชนโอตากูไล่นี่ด่ากูทีนี้ลงเนี่ยแต่ไม่ถ้าแค่นั้นกูมาอ๋อน้องเนี่ยเส้นสายยุ้ยไล่เหมือนเส้นพักคะแนนยุ้ยไล่เนาะพักคะแนนยาเลยส่วนตัวบอกไอ้หลงอยู่ลูชินี่ยารู้ผิดแต่เนาะเออน้องน้าเนี่ยอ๋อน้องจ่ายมาเนี่ยเนี่ยลุ้นส่วนยากิสานี่ผิดไหนนะบอกเนาะถ้าเรียกเราเปลี่ยนบ้านเอาเช็ดทุกคนนี่เนาะเปลี่ยวลุยยาเลยเออที่กันเนี่ยเช่นมาอันเนจะบอกเนาะ negative อันเนจะกลียาเราพาชีเลย negative อันเนจะพาชีเลยโอเคเออ negative อันเนจะกลียาพาเลยสุดโรโอ้อันนี้เจ้าลูติดติดจะจ่ายอยู่เปลี่ยวบุรุษขัดเลยทำไมบาปพี่นี่เลยสิโรแต่พักการลูแต่ยังก็อิมโมชันแล้วก็อาตายอะไรเช่นเดียวสิโรโอ้ถ้าเกิดตั้งย้อนเส้นเนี่ยสิขันซาเจมยาไปโรอิมโมชันแล้วก็เนี่ยถ้าเกิดดีฟลับเนี่ยเช่นเดียวถ้าตัวก็อันที่แบบแต่แม่เช่นก็อะไรเช่นอิมโมชันสิบาไหมเช่นขันซาได้ยังไหมเช่นดราม่าดีไหมเออเอลูมีขันซาได้ทุกแล้วพักการจะสกินชิปยังใจเด้เนาะโหที่ด้วยลีดิตะโพจ่ายยิงคงจีนเลยเนาะตูเนี่ยกูเนี่ยจ่ายมาเนเน่ดิบ่รู้ပြောหําเลยยังပြောเสียก้าวเนี่ยไข่ตันนี่จ่มจีนเลยบ่ก๋วยไอ้หลูลีดิชื่อดาตู้บักกะฉิชิ้นจ่าเหรอเลยละคลิไก่ทามาปะคงลีผัดทามาเนาะสกินชิปลีเนี่ยตายาเนี่ยมาดาตู้ตั่วกะดาตู้ตั่วฉิชิ้นเนาะดาตู้อัจฉิโกตับมาทาดาตู้ตั่วกะอัจฉิเป้เอ้ไอ้หลูจ่าตะเพ่เนี่ยสว่าบาผิดตาเลยซองง่าโอตะเก้ฉิตาล่ะง่าโอตับมันเนี่ยหลูโหลจินาล่ะเนาะดูนักลงทุนดูจริงนะล่ะดูใจตาล่ะนักลงทุนดูจริงนะไอ้หลุมမျိုးတွေတယောက်နဲ့တယောက်ကြားထဲမှာချစ်တဲ့ပုံစံ love language မတူတော့ไอ้หลุมမျိုးတွေနည်းနည်းတော့ရှိတတ်တယ်တစ်ဖက်နဲ့တစ်ဖက်ကလေခံစားချက်တွေမှာချစ်နဲ့တတ်မှတ်မှုနဲ့ love နဲ့ less နဲ့ဟိုသုံးစွဲရတာပေါ့ဒါပေမဲ့အကောင်းဆုံးပြောချင်တာကလေဟို relationship တိုင်းမှာလေ emotional love နဲ့ physical attraction ကမျှရတယ်emotional love တခုလည်းပဲရှိတယ်ကွာဒီလိုတော့ဟာအရန်ကိုချစ်တာတဲတဲလောက်ကိုချစ်တာဒါပေမဲ့သူ့ကိုလုံးဝရင်မခုံထိလိုက်ရင်ဟာဓာတ်လိုက်တလွေပိုင်းမဖြစ်ဘူးဒါဆိုလဲအရန် perfect ဖြစ်တယ်လို့ပြောလို့မရသေးဘူးတချို့ကြတော့လဲဟာဒီလိုတွေးလိုက်တာနဲ့ကိုစိတ်ထဲမှာအရန်ဒိမ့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 ်နဲ့နဲ့နဲ့ရင်းနေခုံလာဒါပေမဲ့သူ့ဘော်မှာခံစားချက်နဲ့တန်ရောစင်နဲ့ emotional love ရှိလားဆိုတော့အဲ့လောက်ကြီးဘာမှတိတ်ပြီးတော့ဟိုပူချင်းပူဘယ်လိုပြောမလဲပူလောင်ချင်းနှွေးထွေးချင်းနေမရှိဘူးအဲ့ဒါလည်း perfect မဖြစ်ဘူးအဲ့တော့တကယ် relationship တစ်ခု perfect ဖြစ်ဖို့ဆိုလို့ရှိရင် physical attraction လည်းရှိကိုရှိရမယ် emotional love လည်းရှိရမယ် emotional love ပိုများတာတော့ပိုကောင်းတာပေါ့ဒါပေမဲ့ physical attraction ကလည်းလိုတယ်နော်အဲ့ဒါလေးတစ်ခုကတော့သိစေချင်တာပါ fitness အပိုထည့်ပြောတာပေါ့နော် okay ဒါလေးကတော့အားနည်းချက်ကလေးအားနည်းချက်လို့တော့ပြောလို့တော့မရပါဘူးတစ်ခုတယောက်နဲ့တယောက်ကြားထဲမှာဒါလေးတော့ရှိတယ်ပေါ့လေအဲ့တော့ positive ပေါ့ကောင်းတာလေးရောဖြစ်ရှိသေးတယ်နှစ်ယောက်တိုင်းမှာကောင်းတဲ့ချက်ကလေးလည်းပြပေးပါအောင်နော်ကောင်းတဲ့ချက်ကလေးပြောပေးပါ Okay အဲ့တော့လေဟိုတယောက်နဲ့တယောက်ကဘာဖြစ်လဲဆိုတော့ဒီမှာခုန fitness ပြောသလိုပဲပေါ့နော်နှစ်ယောက်ကြားထဲမှာလေ physical attraction ရောတော်တော်လေးရှိတယ်သိလား physical attraction ရှိတယ်တယောက်နဲ့တယောက်ကြားထဲမှာတွေ့လိုက်တာနဲ့ဟိုဒိမ့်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 ပေါ့အဲ့လိုအခြေအနေမျိုးကြီးရှိတယ် emotional love ဒါနည်းနည်းလေးအားထည့်ရမယ်ပေါ့နော်အဲ့တော့ physical attraction ကတော်တော်လေးရှိတော့
โอ้ถ้า physical attraction ชีเยสุดาเลยคุณอา fitness เปลี่ยวตัวเลยโอ้ชีเต้นเนี่ยเทมาปาร์เราดักเก้าเนี่ยลูกเปลี่ยวเลยอ่ะน่าจะคู่กับเราไปเลยสุดเดียวเลยเดียวคาลีจ้าลูกเชียนยันอาพี่นี่ละถ้าเลยคาลีจ้าลูกเชียนสร้างเอาไปเราพี่ดารู้เนาะจีสาดารู้เนาะ physically เราดารู้แต่ลูกไม่รู้เลยอยู่สาลูกใหญ่คาลีจ้าลูกเชียนชิดตัวยี่จ้าเนี่ยเอาเชียนพี่นี่เลยสุดาแต่แกพี่นี่อ่ะไม่好ตัวอ่ะจะช่วยกิจการมาแต่แกพี่เด็กแกหายเลยชีไม่คาลีจ้าเราอ่ะก็ลูกอีโต้ผิวอีโต้บ่เนาะเออลูกไม่รู้เลยพี่ดารีเลยชีรอกิจการอะไรอ่ะโอ้ในยอดจ่ายมาพี่เด็กพี่ตนาเรียปุ๊บปุ๊บปุ๊บตัวไหนเซ็นตีตัวไหนเนี่ยฟินิสตาเรียก้าวเนี่ยเฉพาะแต่แกซีเรียสจีตัวด้วยจะไม่รู้แต่ยังไงน้อยพี่ตนาเรียพี่เนี่ยไม่โหแต่ช่วงหาเรียปุ๊บปุ๊บปุ๊บลีโจไลน์พี่ตนาลูกไม่พี่ดอกเราดาเรียเราก้าวเนี่ยเช็คลีลูกเปลี่ยวลูกใหญ่เราในยอดจ่ายมันตีตีเลยค่ะบาลีดีชินีดีเลยแล้วในยอดกับบาพี่เนี่ยสองตีตีเลยเช็คกันแน่ๆเลยเนาะบาลูกฟินิสจีอะไรสุดเลยดีก็น่าเชื่อเลยชิดเดชิบิเมชิยามาเลยเจ้าเดชทวบีนี่ได้ดูเนี่ยดูเลยแต่ละเจ้าเนี่ยเจ้าได้มากว่าเลยดีดูตัวเล็กชิดเดทำไมฮะมันโหดีบ้างอ่ะยันนี่ชิมีนี่วิลาสุบิโอช่องน้องมาลาดีดูอย่างบ้างเนาะกว่าเนี่ยเลยมาหน้าเกลี่ลูเลยเช่นเนาะช่องน้องช่องน้องมาปีไหนรู้บ่แต่พัดรู้ว่าเลยกูตัวเล็กเราชิดเดทำไมมันชิดเชียงสาวนารู้ทำมาลูเช่นเลยอ่าตู้ยังเช่นมีวาลูเช่นอ่าตู้ยังจุยเซนวันตู้เอาปอซี่อันนี้เนี่ยเอาสัตว์สามหลังเอาตู้ใช้ชามลามตีหูเอลูมิโอเจ้าเนี่ยบ่เนาะเอลูมิโอเลยพี่ดอกในยอกกะโอ้ชิดูน่าสนใจพี่นี่เด็ดเด็ดแต่คาลีเจ้าเลยโอ้ชิดไลน์เลยชิดไลน์บอกกูพาพี่ลูดีลูมิโอจุยเจ้าเนี่ยโดนมาเลยบ่น้องคาลาน้องคาซีบอกพี่เนสกาเอลูมิโอเบี้ยวจะหนาวเนาะแล้วดาริอาไม่ตีดีเลยเฉลี่ยบอกเดียวเนี่ยเดียวกาชิดตัวเลยชิดเด็ดที่สั่งยังมาเจ้ากาเลยเจ้าเด็ดเอลูมิโอรีพี่เนี่ยลูลูมีเนี่ยแล้วมาร์ชสังอานี่บีเอเปอร์สังอาเต็มภาษาพี่มันเลยบ่เนาะโอเคแล้วจริงน้องที่จะลีดกันทัศน์เนี่ยโอเคเออบาตรียาเลยสอดีเสร็จสายดี ongoing สัตว์ตัวพี่นิวเม่เสร็จสายตะคุพี่เด้ในยาวจ้าได้มา emotional love ดีดีมีอะไรไหมปูวิโอเดียวในเดียวจ้ามาเช่นเช่นตาลีปูวิโอ strong พี่ลาเมลูมีเนี่ยที่ก้าเช็ดดอมลอนซีเนี่ยเนาะโอ้เช็ดลอนวิโอเดียวในเดียวจ้าได้มาลีเป็นอะไรคันซาจะดีมาพี่สีเนี่ยบ่เนาะเช็ดได้รู้ในยาวกับปอบปอบปาลีไปตัวเลยส่วนปูก้าวเนี่ยเออลงมาหมดไปเนี่ยเช็ดได้ลงวิโอแต่พอรู้ชกเชิดอารู้เนาะตั้งแต่ยานี่มีอะไรรู้เช็ดต่อเช็ดสัตว์ต่อตัวนี่ไปเนี่ยพี่พี่ที่พี่พี่เนี่ยลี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 นั่นเองนี่อะไรบ่เออลงวิโอมาพี่สีเนี่ยเนาะทุกคนทีกาล่าที่อติการก้าวสู่อจูบีได้ในกาล่าเลยพี่เด้อเอออติการก้าวเองก้าวก้าวเนี่ยอจูบีไหมอติการมากูมาก้าวหน้าลีลีชี้ทางกันเลยสูรุ่งและชี้พ่อมาအစိုးကံလေးအချိုးပေးတဲ့တဲ့ပေါ့နော်အဲ့တော့တစ်ဖက်နဲ့တစ်ဖက်ကြားထဲမှာလို့အတိတ်ကံအကောင်အဆိုးကြောင့်မို့တချို့ချိန်လေးမှာတော့အနေနဲ့အတက်ကြလေးတွေတော့ရှိနိုင်တယ်အဲ့ဒါကိုဘာကြောင့်ဆိုပြီးတော့မစင်စားနဲ့ဥပမာအစင်မပြေတစ်ခုဖြစ်ခဲ့ရဆိုရင်ဟာဘာလို့လဲငါတို့ညောက်ကြမှာဘာလို့ဖြစ်တာလဲငါကြမှာဘာလို့လဲအဲ့လိုမျိုးတွေ reason တွေ why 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 ဆိုတဲ့ reason ရှာလေးလေးပို့ပြီးတော့နေရတာပင်ပန်းလာလေးဖြစ်တတ်တယ်အဲ့လိုမျိုးအစင်မပြေဟာလေးတစ်ခုခုရှိလို့ရှင် okay ဒါအတိတ်ဘဝကခါမာတွေအချိုးပြန်ပေးနေတာပဲဒါဝိကျွေးလေးတွေပါတယ်ဆိုလို့ရှင်လေဒါငါပြန်ဆက်လိုက်ရမှာပဲဒါဟိုပြီးသွားရင်တော့ငါတို့အဆင်ပြေသွားမှာပဲအဲ့လိုမျိုးလေးအဲတွေးတင်နေပေါ့နော်အဲ့တော့ဒီ5 3လေးတွေကတော့ fitness ကြာတော့လက်ရှိအဆင်မပြေနေတဲ့သူတွေဆိုရင်တော့မှတစ်ယောက်ကြားထဲမှာရေစက်မကုန်သေးဘူးเนาะရေစက်တွေကျန်နေသေးတယ်ဒီဆက်ဆံရေက ongoing ဆက်သွားပြင်နေဦးမယ်ဆက်ဆံရေတစ်ခုလို့တော့ fitness မြင်ပါတယ်เนาะအဲ့တော့ဆက်စားရအဆင်ပြေပါစေ fitness နဲ့ဒီလိုမျိုး detail love reading ကို personal reading booking လုပ်ချင်တယ်ဆိုတော့ page messenger မှာဆက်သွယ်ပြီးတော့ booking လုပ်ရပါတယ်เนาะအားလုံးအဆင်ပြေကြပါစေเนาะအခုနောက်ဆုံးကတော့ဒီ dark clay ရွေးထားတဲ့ pie for သမားလေးအတွက် fitness က reading လေးကိုလုပ်ပေးသွားပါမယ်detail love reading ကတော့ fitness page မှာဖတ်ဖူးနေတာသူတွေဆိုတော့သိတယ်ပေါ့เนาะ fitness ကအသေးစိတ်အခြေဟောပြောချက်ဆိုပြီးတင်ပေးတာပါဒီ march 15နေ့ပြီး april 15အတွင်းမှာတယောက်နဲ့တယောက်ကြားထဲမှာသူဘကိုဘခန်းစားချက်တွေပါရှိမလဲသူဘလိုရည်ရွယ်ထားလဲเนาะတယောက်နဲ့တယောက်အခက်ခဲတွေပါကြုံရမလဲဘာဆက်ဖြစ်မလဲဆိုတော့အနေထားလေးတွေဒီ fitness ကအသေးစိတ်ဟောမှာပါ reading ကနည်းနည်းလေးတော့ရှေ့ပါတယ်စိတ်ရှည်လက်ရှည်လေးနဲ့တော့ကြည့်ပေးပါ fitness လည်းမောနေပြီ fitness လည်းမောနေပြီရှေ့မှာ5 3ခုဒါ4ခုမြောက်ဆိုတော့လေနည်းနည်းလေးတော့မောနေတယ်အတန်ကတော့နည်းနည်းမောဟိုက်တဲ့အတန်လေးတော့ဖြစ်နေမယ်နည်းနည်းသီးခံပြီးတော့ကြည့်ပေးပါတက်နိုင်ဆုံး fitness အကောင်ဆုံး intuition နဲ့ဟောပါမယ်เนาะအဲ့တော့โอเคแล้วถ้าเราอย่างงี้ส่งรอบถัดๆขึ้นပြောจนน่ะดี reading นี่ที่ general reading ဖြစ်တယ် general reading ဖြစ်တော့ဒီကြီးစုသူလူတိုင်းအားလုံးเนี่ยတော့ energy ไก่มั้ยเนาะမှန်มั้ยအဲ့လိုတော့ fitness အမခံလို့မရဘူးဒါက general reading ဖြစ်တော့ไก่တဲ့သူเนี่ยလည်းไก่มั้ย
မကိုက်တဲ့သူနဲ့လည်းမကိုက်ဘူးပေါ့เนาะဒါနေကတော့ fitness အရင်ဆုံးကြိုပြောထားတာပေါ့โอเค fitness တို့တစ်ခါလဲစကြည့်လိုက်မယ်ပေါ့เนาะအဲ့တော့ pifol ရေဘက်ကနေပြီးတော့တစ်ဖက်လူပေါ်မှာရှိတဲ့ feelings ပေါ့ pifol ရေဘက်ကနေပြီးတော့တစ်ဖက်လူပေါ်မှာရှိတဲ့ feelings pifol ရေဘက်ကတစ်ဖက်လူပေါ်မှာရှိတဲ့โอเคอ่ะไพฟอลนี่ဘက်ကလေးတစ်ဖက်လူเนี่ยပတ်သက်ပြီးတော့လက်ရှိမှာပေါ့เนาะကိုကဘယ်လန့်စ်ဖြစ်ချင်တဲ့အနေအထားမျိုးပေါ့သူနဲ့ကိုနဲ့ဂျာမှာအပေးယူမျှချင်တယ်เนาะဟိုတခုတော့ရှိတယ်ဒီဆက်ဆံရေးမှာကိုကကို့အတွက်တိတ် fair မဖြစ်ဘူးလို့ကိုကနည်းနည်းခံစားနေရတယ်ယူဆနေရတဲ့သဘောမျိုးတော့ရှိတာပေါ့เนาะဥပမာဟိုတခုရှိတာဒီไพฟอลတွေရာပဲတစ်ဖက်လူเนี่ยပတ်သက်ပြီးအများကြီးပေးဆက်နေရတဲ့အနေအထားမျိုးကြောင့်ပဲလားအမလို့ရှိရင်တစ်ဖက်သူကကိုယ့်အပေါ်မှာလှုပ်တဲ့အပြုတ်မှုလေးတွေပြောဆိုလေးတွေကိုကိုမကျေနပ်တာတွေညာရှိလားအဲ့လိုမျိုးလေးပေါ့နော်အဲ့တော့ကိုကဒီဆက်ဆံရေးမှာငါ့အတွက် fair ဖြစ်ချင်တယ်ငါ့အတွက်အမှန်တိုင်းငါဖြစ်ချင်တယ်အဲ့လိုမျိုးလေးစိတ်ကလေးတစ်ခုတော့ဖြစ်နေရမျိုးတော့တွေ့ရတယ်လက်ရှိချိန်မှာပေါ့နော်ကိုကဒီဆက်ဆံရေးနဲ့ပတ်သက်ပြီးတော့ဟိုသူနဲ့ကိုနဲ့ဂျားထဲမှာကိုကတော်တော်လေးတော့ဒီလူအပေါ်မှာစိတ်ခံစားချက် feelings တွေရှိတယ်တကယ်တမ်းကိုကအရေးရှိအထီကိုသွားခြင်းနဲ့အများကြီးလဲမျောလင့်ထားတယ်ပေါ့အဲ့တော့အစဉ်ပြေပါမလားဆိုရဲစိုးရင်စိတ်ကလေးတစ်ခုလည်းဖြစ်နေရမျိုးတော့တွေ့ရတယ်လက်ရှိမှာပေါ့နော်တော်တော်ကြီးကိုအစဉ်မပြေဖြစ်ထားတဲ့သူတွေဆိုရင်ကိုကဒီဆက်ဆံရေးရလှက်ထွက်ခြင်းနဲ့စိတ်တွေတို့ဖြစ်နေပေမဲ့လို့ပြတ်နိုင်သလားဆိုတော့လည်းမပြတ်နိုင်သေးတဲ့အနေအထားမျိုးလို့မြင်ရတာပေါ့နော်ဒါကိုဘက်ကနေ feelings ပေါ့အဲ့တော့တစ်ဖက်လူဘက်ကစိတ်ခံစားချက်ကြည့်ရအောင်အဲ့တော့ other person's feeling တစ်ဖက်လူဘက်ကကိုယ့်အပေါ်မှာလက်ရှိစိတ်ခံစားချက် feelings okay အဲ့တော့လေတစ်ဖက်လူကကိုယ်နဲ့ပတ်သက်ပြီးတော့ကိုယ့်အပေါ်မှာချစ်ချင်းမြတ်တာရှိတယ်သူ့ဘက်ကကိုယ့်ကိုချစ်တယ်ကိုနဲ့ပတ်သက်ပြီးတော့လေ तू อ่ะဟိုပြောရလို့ရှင်တခုတော့ရှိတာပေါ့เนาะဒီမှာဟိုတချို့ကြတော့တကယ်ကို serious commitment တွေမသွားခြင်းပဲ ਨੇ ချစ်တော့ချစ်တယ်ဒါပေမဲ့ dating ပုံစံမျိုးပဲသွားမယ်လို့ဒါမှမဟုတ်ချစ်တော့ချစ်တယ် from a benefit ပုံစံမျိုးနဲ့ပဲသွားမယ်လို့အဲ့လိုအနေအထားမျိုးလည်းဖြစ်ကောင်းဖြစ်နိုင်တာပေါ့เนาะဒါလူနည်းစုပါလူများစုကတော့တစ်ဖက်လူဘက်ကကိုယ့်အပေါ်မှာချစ်တယ်နှစ်ယောက်ကြားထဲမှာပျော်ကြာကောင်းတဲ့အခိုက်အတန့်လေးတွေလည်းသွားခြင်းနဲ့ချစ်သူလိုရောတငယ်ချင်းလိုမျိုးရောသူ့ဘက်က friendship ကော love ကောရှိတဲ့အနေအထားမျိုးလေးတော့တွေ့ရတယ်။အဲ့တော့ခုန fitness ပြောသလို minority ပေါ့လူနည်းစုမှာကတော့ဟို commitment ဆိုတာမျိုးကြီးထက်စားလို့ရှိရင်ချစ်တော့ချစ်တယ်အရင် serious ကြီးရောမသွားခြင်းသေးဘူးဆိုတဲ့အနေအထားမျိုးပေါ့သူ့ဘက်ကိုယ့်ဘက်မှာဂျားလူဂျားစကားရှိနေလို့လဲဂျားလူပေါ့အထူးသဖြင့်ဂျားလူရှိနေလို့လဲ maybe ဖြစ်ကောင်းဖြစ်နိုင်တာပေါ့ဥပမာတစ်ဖက်ဖက်မှာလက်ရှိ officially တွဲနေတဲ့သူရှိတယ်အဲဒါပေမဲ့ချစ်တဲ့အတွက်ကြောင့်မလို့ dealing လုပ်တယ်commitment တော့မပေးနိုင်ဘူးဒါမျိုးလည်းဖြစ်နိုင်တာပေါ့ဒါကတော့လူနည်းစုကတော့ဒီလို scenario မျိုးတော့ဖြစ်နိုင်တယ်ပေါ့เนาะအဲ့တော့ anyway ဘယ်လိုပဲဖြစ်တစ်ဖက်လူကတော့ကိုယ့်အပေါ်မှာ left တော့ရှိတယ်เนาะအဲ့တော့သူ့ဘက်ကကိုယ်နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးရည်ရွယ်ထားတာရှိလဲဘယ်လိုမျိုးရည်ရွယ်ထားတာရှိလဲ10 of pentacles okay အဲ့တော့လေဟိုဘယ်လိုမျိုးရည်ရွယ်ထားလဲဆိုသူ့ဘက်က intentions ကတော့ကောင်းတယ်လို့ပြောရမယ်သိလားကောင်းတယ်လို့ပြောရမယ်ဟိုကိုနဲ့ပတ်သက်ပြီးတော့တကယ်ဟိုပေါ့နော်ရေရှည်အထီးသွားကျင်တဲ့စိတ်တွေเนาะဒီမှာဆိုရင် future energy ပေါ့နော် future မှာကိုနဲ့ပတ်သက်ပြီးသူအများကြီး plan တွေဆွဲထားတာလေเนาะဘလို့အထီးတော့သွားကြမယ်ဟေးငါတို့ဘလို့တော့ဟိုနှိမ့်နိုင်ကြမယ်ဟေးဘလောက်ထီတော့မျောလင့်ထားတယ်ဟေးအဲ့လိုမျိုးလေးတွေအများကြီးတွေ့ရတယ်သူ့ဘက်ကသွားလို့ရရင်သွားလို့ရသလောက်အထီးတော့သွားမယ်ရေရှည်အထီးသွားလို့အဆင်ပြေမယ်ဆိုရင်ရေရှည်အထီးသွားမယ်သူ့ဘက်ကအဲ့လို intentions တွေတော့ finish တွေ့ရတယ်အဲ့တော့တခုရှိရဲအဲ့တော့လေသူ့ကိုယ့်ဘက်ကပဲဒီစိုးရိမ်စိတ်နဲ့များတခုခံစားနေရလားပေါ့အဲ့လိုမျိုးဆိုတော့ကိုထုတ်ပြောပြတဲ့နဲ့တစ်ဖက်လူကိုလေညှိနှိုင်းတဲ့နဲ့တည်တည်ချာချာလေးဘာလို့ဆိုတော့တစ်ဖက်လူကလည်းလက်ရှိ intentions ကတော့အရင်မစိုးနေဘူးလို့ finish ထင်တာပေါ့နော်ခုန finish ပြောသလိုပဲလူနည်းစုမှာတော့ဟိုဒါခုန finish ပြောတဲ့ problem လေးရှိနိုင်ပေမဲ့လူများစုကတော့တစ်ဖက်လူဘက်ကကိုယ့်အပေါ်မှာတကယ်ဟို commitment နဲ့ဘယ်လိုပြောမလဲအတီကြံတာပေါ့နော်အတီသွားတဲ့နဲ့ပုံစံမျိုးတွေရှိတယ်အဲ့တော့ကို့မှာစိတ်ထဲမှာအဆင်မပြေတာလေးတွေရှိတယ်ဆိုလို့ရှင်ကိန်းအောင်မထားဘဲနဲ့ထုတ်ပြီးတော့ dealing လုပ်ပြီးတော့ discuss လုပ်တဲ့နဲ့ဆွေးနွေးတဲ့နဲ့လို့တော့ finish မြင်တယ်เนาะဒါသူ့ဘက်ကလက်ရှိ intentions ပေါ့ဘယ်လိုပုံစံမျိုးတွေအပြုတ်မှုမျိုးတွေတွေ့လာနိုင်လဲသူ့ဘက်ကအပြုတ်မှုလေးနဲ့ဘယ်လိုပုံစံမျိုးတွေတွေ့လာရဖို့ရှိလဲအဲ့တော့လေသူ့ဘက်ကဘလို့အပြုတ်မှုမျိုးတွေ့လာရဖို့ရှိလဲဆိုရင်ဟိုကိုနဲ့သူနဲ့ဂျားထဲမှာပေါ့နော်ခုန fitness ပြောသလိုပဲ
ဘလိုပုံစံမျိုးတော့သွားကြမယ်ဆိုပြီးညှိနှိုင်းလာတာမျိုးတွေထုတ်ပြောပြလာတာမျိုးတွေရှိနိုင်တယ်။နောက်ပြီးလက်ရှိအချိန်မှာအဆင်မပြေဖြစ်ထားရဲဆိုလို့ရှင်လည်းပြန်အဆင်ပြေဖို့သူ့ဘက်ကစ조사လာတာမျိုးတွေပေါ့နော်။ဥပမာနောက်ထပ်ရတဲ့ပုံစံပြလာတာတို့ပြန်အဆင်ပြေဖို့စ조사လာတာတို့နော်ဒီလိုအနေအထားမျိုးလေးတွေတော့ရှိနိုင်တယ်လို့ fitness မြင်ရတယ်ပေါ့နော်။ fitness ရတော့သူ့ဘက်ကလက်ရှိ intention တွေ action တွေကတော့အရင်ကြီးအစိုးရထဲမှာမပါနေဘူးလို့တော့ fitness မြင်တာပဲတခုဒီကြည့်ရတော့ပေါ့နော်။အဲ့တော့သူ့ဘက်ကဗာမျောလင့်ထားလဲပေါ့နော်။သူကကိုယ်နဲ့ပတ်သက်ပြီးတော့ဖြစ်ချင်နေတာဘာဖြစ်ချင်နေလဲဘာမျောလင့်ထားလဲပေါ့နော်โอเคအဲ့တော့ Queen of Cups နဲ့ Seven of Pentacles ပေါ့နော်သူကလေကိုယ်နဲ့ပတ်သက်ပြီးတော့ဒီဆက်ဆံရေးမှာတယောက်နဲ့တယောက်တိုင်းမှာချစ်ချင်းမြတ်တာပိုတိုးတက်လာဖို့ပိုချစ်လာကြဖို့သူကမျောလင့်ထားတာရှိတယ်နော်ဒီဆက်ဆံရေးမှာသူလည်းဒီဆက်ဆံရေးနဲ့ပတ်သက်ပြီးတော့ဟိုသူရဲ့အချိန်တွေလူအင်အားငွေအင်အားစိတ်အင်အားပေါ့နော်ဒါတွေကိုသူပေးဆက်ထားတာရှိတယ်ထိုနည်းတူသွားကိုယ့်ဘက်ကလည်းပေးဆက်စေခြင်းတဲ့သဘောမျိုးမြင်ရတယ်ပေါ့နော်ဒီဖိုင်းကိုယူရတဲ့သူတွေကလေ fitness site ထဲမှာဘယ်လိုခံစားတယ်တယောက်နဲ့တယောက်ကလေဟိုဘယ်လိုပြောရမလဲကိုကပဲပိုချစ်နေရတယ်လို့ထင်နေကြတာပေါ့နော်သိလားအဲ့လိုမျိုးထင်တယ် fitness ကတော့လေတကယ်တကယ်တော့နှစ်အောင်လုံးကချစ်ကြတယ်ဒါပေမဲ့ကိုကလည်းဘာဖြစ်နေလဲဆိုငါပဲပိုလုပ်ပေးနေရတယ်ငါအတွက်ကြတော့လေဘာမှလည်းတရားမျှတမှုပေါ့နော်အဲ့လိုမျိုးစိတ်ထဲမှာရှိသလိုတစ်ဖက်လူကကြတော့လေသူ့ဘက်ကပို့ပြီးတော့အားစိုက်ထုတ်ထားတယ်ကိုဘက်ကကြတော့ခုထပ်ပို့ပြီးအားစိုက်ထုတ်တာကိုသူကလိုချင်တယ်ဖြစ်ချင်တယ်ပေါ့နော်အဲ့လိုမျိုးတွေလို fitness မြင်တာပေါ့နော်ကိုအရန်နေပေးဆက်ထားရတယ်လို့ထင်နေကြတယ်တစ်ဖက်နဲ့တစ်ဖက်ကလေအခုလက်ရှိချိန်မှာပေါ့နော်နှစ်ယောက်ကြားထဲမှာစကားများထားတဲ့အဆင်မပြေဖြစ်ထားတဲ့ဆိုလို့ရှင်လေသူ့ဘက်ကကိုဘက်ကပြန်ပြီးတော့ဒီဆက်ဆံရေးကိုအဆင်ပြေဖို့စ조사လာတာမျိုးလေးလည်းသူ့လိုချင်တယ်ပေါ့နော်အတိုင်းတာတစ်ခုထီတော့သူ့ဘက်ကမျှော်လင့်တယ်ကိုဘက်ကဘယ်လောက်ထိပေးဆက်နိုင်မလဲပေါ့သူ့ကိုဘယ်လောက်ထိ supporting လုပ်နိုင်မလဲကိုသူ့ကိုဘယ်လောက်ထိချစ်ပေးနိုင်မလဲเนาะဒါတွေကိုသူအများကြီးစဉ်းစားနေတာကြီးမျှော်လင့်နေတာကြီးတော့တွေ့ရတယ်အဲ့တော့သူစိုးရိမ်နေတာပါရှိတယ်သူ့ဘက်ကသိုးရိမ်နေတာပါရှိတယ်တဲ့အဲသူသိုးရိမ်နေတာပါရှိတယ်ဆိုတော့ तू ကလေဒီဆက်ဆံရေးမှာသူ့ဘက်ကလည်းတော်တော်လေးတော့ဒီဆက်ဆံရေးကိုမျောလင့်ထားတာလေးတွေ့ရကတ်တကတ်ဆိုရင် fitness ရည်တယ်ဆိုတာသဘောကျလို့เนาะဟိုလိုမျိုးကြီးလှောင်ရင်ရည်တာမဟုတ်ဘူးသဘောကျလို့ရည်တာဘာဖြစ်လဲဆိုတော့ तू ကဒီဆက်ဆံရေးမှာပေါ့เนาะအများကြီးမျောလင့်နေကို့အပေါ်မှာလည်း तू ကချစ်တဲ့စိတ်တန်ဖိုးထားတဲ့စိတ်လေးရှိတယ်ဟိုရေရှည်အထိသွားနိုင်ပါမလားဆိုပြီး तू ကနည်းနည်းလေးတော့သိုးရိမ်စိတ်ကလေးတော့မြင်ဖြစ်နေတာပေါ့เนาะတခုတော့ရှိတာပေါ့ဟိုတချို့တော်သူတွေမှာတော့ရွေးချယ်စရာကြီးတော့ရှိတာပေါ့เนาะဥပမာကိုယ့်ဘက်မှာလည်းသူ့အပြင်တခြားရွေးစရာလူတွေရှိနေတာဒါမှမဟုတ်ကိုယ့်ဘက်သူ့ဘက်မှာလည်းရွေးမယ်ဆိုရွေးလို့ရလောက်တဲ့သူတွေရှိနေတာမျိုးတော့ဖြစ်နိုင်တယ်ဒါပေမဲ့ तू စိုးရိမ်နေတာကြဒီဆက်ဆံရေးဒီအဆင်ပြေမလားတယောက်နဲ့တယောက်ကြားမှာချစ်ချင်းမြတ်တာလေးနဲ့တီတီတန့်တန့်လေးနဲ့ရေရှည်အထိကိုဟိုခိုင်ခိုင်မြဲမြဲနဲ့တွားလို့ရမလားပေါ့အဲ့လိုမျိုးတော့ तू စိုးရိမ်နေတာမျိုးလေးတော့ရှိတယ်တချို့လူတွေအတွက်ကတော့ commitment ပေးဖို့နည်းနည်းစိုးရိမ်နေကြတော့ဖြစ်နိုင်တယ်။ဥပမာချစ်သူရင်းသားအနေနဲ့ကတော့အဆင်ပြေတယ်။ဒါပေမဲ့ဘယ်လိုတော့သွားကြမယ်၊ဘယ်တော့ယူကြမယ်၊ဘယ်လိုထိသွားကြမယ်ဆိုတဲ့ရေရှည် commitment ပေးတာမျိုးမှာသူအရင်ကြီးတရားရဂိုင်းတော့အဆင်နဲ့မဖြစ်သေးတော့ဖြစ်နိုင်ပေမဲ့တချို့လူတွေအတွက်ကတော့ရေရှည်အထိသွားလို့မရမှာကိုသူကတွေးပူနေတာ။ဒါသူ့ဘက်ကစိုးရိမ်စိတ်ပေါ့နော်။အဲ့ဒါကြောင့်လဲ maybe တချို့ဖြစ်နိုင်တာကသူ့ဘက်က attachment တွေများပြီးတော့နော်ပူလောင်လာတာတွေတော့ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်။ဒါလေးကတော့ fitness ထည့်ပြောပေးတာ။အဲ့တော့ဒါသူကသူစိုးရိမ်နေတဲ့အချက်ကတော့ဒါလေးရှိတာပေါ့နော်။အဲ့တော့ဒီ March 15နေ့ပြီး April 15အတွင်းမှာကြုံရနိုင်တဲ့အခက်အခဲ challenge တွေကပါရှိတယ်။အခက်အခဲ challenge တွေကပါရှိတယ်။အခက်အခဲ challenge ဆိုတာမျိုးကြီးကတော့လေဒီမှာအများကြီးတော့မတွေ့ရဘူးဒီမှာလေအေးချမ်းချမ်းဖြစ်ဖို့လောက်ပဲအရေးကြီးတယ် fitness ကတော့လေတစ်ခုခုဆိုလို့ရှင်တစ်ဖက်နဲ့တစ်ဖက်ကဘာဖြစ်လဲဆိုတော့ထစ်ခနဲရှိဟာဟိုဘယ်လိုပြောရမလဲရန်စကားပြောမိတာပေါ့မကျေနပ်ဘူးရန်ဘာလဲဘာဖြစ်ချင်တာလဲအဲ့လိုမျိုးပေါ့တစ်ဖက်နဲ့တစ်ဖက်ကအဲ့လိုမျိုးလေးဖြစ်တတ်တယ်အဲ့တော့အေးချမ်းချမ်းလေးသွားနိုင်ဖို့ကတော့အဓိက challenge ပဲပေါ့နော်သူ့ဘက်ကိုပဲမျှတစွာပေါ့အရှိဒီ file ကိုစပြီးတော့ပြောကြရတာ fitness team မှာပြောခဲ့မျှတစွာနောက်ပြီးတော့ကိုတယောက်ထဲရမယ်အမြဲတမ်းပေးဆက်နေရတယ်ဆိုရင်အတွေ့ကိုလည်းဖြောင်းမရမယ်ခုန fitness ပြောသူငါကပဲလှုပ်ပေးနေရတယ်ငါကပဲချိန်နေပေးနေတယ်ငါကပဲပေးဆက်နေရတယ်ဆိုတာမျိုးမတွေးနဲ့သူ့အတိုင်းတာလေးနဲ့သူ့ပေါ့ကွယ်ဥပမာပတ်စံပိုချမ်းသာတဲ့သူကတော့ဟိုအဲသုံးစီပိုထုတ်နိုင်တဲ့သူကတော့ထုတ်ကောင်းပိုထုတ်ရကောင်းထုတ်ရနိုင်တာပေါ့ဒါပေမဲ့အဲ့လိုမို့လို့ဟိုမထုတ်နိုင်တဲ့သူကိုနေငါးကြီးပဲကျွေးနေရတယ်ငါးကြီးပဲထုတ်နေရတယ်လို့တော့ပြောလို့ပဲရပါမယ်ဒါသူ့ရဲ့အတိုင်းအတာနဲ့သူပေါ့အဲ့ဒါကိုတော့နည်းနည်းလေးနားလည်ပေးဖို့တော့
ดูเมย์บอกน้องตะคู่อาจารย์รอโอ้แต่แพ้แน่แต่แพ้ใจมาเอ๊ะแช่แช่ชีบุบอกตะคู่คู่ส่วนที่คะแนนชีโอ้นินบาพิจารณาเลยงาบาพิจารณานินบาเลยงาบาเลยส่วนอันนี้ทำอยู่เลยรออธิการอะไรมาลุกขึ้นเลยไหมอะไรมีช่างมีรอแต่แพ้แต่แพ้ชิ้นชิ้นมีตาลีเนี่ยเอ๊ะแช่แช่เอ๊ะซีซีตัวไหนบัวอธิการ challenge ตะคู่ลุ่มอยู่ขึ้นเลยไหมดูรอมีเนี่ยรอเปลี่ยนบ้านเอาเชฟบาชีไหนเลยบอกเนาะเปลี่ยนบ้านเอาเชฟบาชีไหนเลยပြန်ပါနောက်ဆက်ပါရှိနိုင်လေဆိုလို့ရှင်တခြားသောသူတွေရဲ့ live easily လောက်တာလေးတွေเนาะလာအဲ့ဒါလေးတွေကြုံရနိုင်တယ်နှစ်ယောက်ကအေးစေးစေးချမ်းချမ်းဖြစ်နေနောက်မှဂျာဘေးကနေပြီးတော့လာပြီးတော့ e တာတို့เนาะဟိုလာ flip တာတို့ဘာတို့ပေါ့အဲ့လိုမျိုးလေးတွေလာပြီးတော့ဖြစ်ရှိတဲ့အခါမျိုးမှာကရကန်ရှင်တွေကလည်းနည်းနည်းလေးအားစိတ်ကစားသွားတာတို့စိတ်ရိုင်းသွားတာငါ့ကိုဟိုတယောက်ကနည်းနည်းကြွေနေရလားမသိဘူးငါဒီမှာအဲ့လိုမျိုးလေးတွေနဲ့ကိုယ်စိတ်ကကနာမငိမ့်လေးတော့ဖြစ်တတ်တယ်ဒါလေးကတော့ပြင်ပအနောက်ရှက်နေနေပေါ့เนาะနည်းနည်းလေး spinach channel ဟို serious ကြီးလာပြီးတော့ဟိုဒါပြောတာ serious ကြီးလာပြီးပတ်သက်တာမျိုးထပ်ဆိုင်กว่าဒီလာအနှောင့်လေးတွေပေါ့လာပြီးတော့တချို့ကြတော့ဟိုပိုင်ရှင်ရှိတဲ့သူမှလိုချင်တာတို့ဘာလို့လဲရှိတာဟိုအဲ့လိုဆိုတော့အဲ့လိုမျိုးမှလာပြီးတော့ဘေးကနေနည်းနည်းမထိကလုတ်ထိကလုတ်လေးလာ flip တာတို့ဘာလို့ပေါ့เนาะအဲ့လိုမျိုးလေးတော့ဖြစ်နိုင်တယ်လို့တော့ spinach မြင်ရတယ်ပေါ့เนาะဒါလေးကတော့ပြင်ပနောက်ချက်တစ်ခုအနေနဲ့ဖြစ်မယ်နောက်ကဒီ connection မှာအားနေချက်ပေါ့เนาะအားနေချက်ပါရှိတယ်မကောင်းတဲ့ချက်ကလေးပါရှိတယ်ဒီ connection မှာမကောင်းတဲ့ချက်ကလေးပါရှိတယ်ဆိုတော့တယောက်နဲ့တယောက်ကလေအခြေအနေအရေးကဲနေရမ်းစောင့်ကြည့်ကြတာပေါ့เนาะဟိုမြေအပြော့မှာဆန်းသလိုပဲအဲတစ်ဖက်ကလည်းသူ့အခြေအနေကဘယ်လိုလဲငါရှေ့တိုးရမှာလားနောက်ဆုံးရမှာလားစင်ပြေမှာလားမပြေဘူးလားအဲ့လိုအရေးအခြေတွေကြည့်နေရပေါ့ตุ๊บักก็แลไอ้โลเว้ยโกบักก็แลไอ้โลเว้ยตะแฟ่ๆตะแฟ่ก็ไอ้เฉยๆนี่จี้นี่တော့ตะคุกๆဆိုလို့ရှင်ဘယ်သူမှရှေ့မတိုးကြတာရောเนาะဟိုသူကောင်းမှငါကောင်းမယ်လို့เนเนလေး mirror image လို့တော့ဖြစ်နေတယ်သူကောင်းမှငါကောင်းပေးမယ်လို့ငါကဘာဖြစ်လို့စပြီးတော့ကောင်းပေးရမှာလဲလို့ဆိုတခုခုဟိုရံဖြစ်လို့စကားမပြောရင်တော့ဘာလို့ငါကစခေါ်ရမလဲလို့ตุ๊บักကစမခေါ်ဘူးလားရောအဲ့လိုမျိုးတွေအရေးအခြေကြည့်နေရမျိုးလေးတော့များတယ်အဲ့တော့ဒါကတော့အားနေချက်တခုလို့တော့ပြောလို့ရမယ်ပေါ့เนาะကောင်းတဲ့ချက်အားသာချက်ကလေးကမရှိနိုင်လေပေါ့เนาะကောင်းတဲ့ချက်အားသာချက်ကလေးရောလေဒီ connection မှာပေါ့နှစ်ဖက်လုံးကနေတယောက်နဲ့တယောက်ဟိုတတ်နိုင်တဲ့လောက်ဖြည့်ဆည်းပေးနေကြတဲ့သဘောမျိုးတွေတွေ့ရတယ်ဒီဆက်ဆံရေးမှာပေါ့နော်ကိုကလည်းသူ့လိုအပ်တာလေးဖြည့်ဆည်းပေးခြင်းနဲ့သူ့ဘက်ကလည်းကိုလိုအပ်တာလေးဖြည့်ဆည်းပေးခြင်းနဲ့ဆိုတဲ့အနေအထားမျိုးလေးတွေ့ရတယ်နောက်တစ်ခုကကျတော့ဒီဆက်ဆံရေးမှာအကောင်းဆုံးအချိန်ကြီးဖြစ်ဖို့အကောင်းဆုံးပုံဖော်နိုင်ဖို့နှစ်ယောက်လုံးကစိတ်ထဲမှာတွေးထားကြတာလေးရှိတယ်ကိုကလည်းဘလိုပုံစံလေးတော့ဖြစ်ချင်တယ်ဘလိုချစ်သူမျိုးလေးတော့ဖြစ်ချင်တယ်နောက်နောက်တစ်ချိန်မှာအိမ်တော်ပြုတ်ရင်တော့ဘလိုအိမ်တော်မျိုးလေးတော့ဖြစ်ချင်တယ်ဒီဆက်ဆံရေးကိုအကောင်းဆုံးဘလိုမျိုးသွားကြမလဲအဲ့လိုမျိုးလေးတွေအများကြီးစဉ်းစားထားတာမျိုးလေးရှိသလိုသူ့ဘက်ကလည်းအများကြီးစဉ်းစားထားတာမျိုးလေးတွေရှိတယ်အဲ့တော့နှစ်ယောက်ကြားထဲမှာတယောက်နဲ့တယောက်ဝေးကွာနေရင်တော့မှနှစ်ယောက်ဘလိုနီးစအောင်ကြိုးစားမလဲအများဆုံးနီးစအောင်ဘလိုလုပ်မလဲဆိုတာကြီးစဉ်းစားနေတတ်တယ်လက်ရှိချိန်မှာသူ့ဘက်ကိုဘက်ကွာဟမှုတွေရှိရင်ဆိုလို့ရှင်လေဒီအလုပ်ကိစ္စအောင်မြင်အောင်ဘလိုလုပ်မလဲပညာရေးတွေကွာနေရဲဆိုလို့ရှင်လေပညာရေးတွေဟိုတယောက်နဲ့တယောက်နီးနီးဆက်ဆက်လေးဖြစ်လာအောင်ဘယ်လိုကြိုးစားမလဲကိုယ့်အဆင့်တန်းကိုဘယ်လိုမြင့်မလဲအဲ့ဒါတွေကိုအများကြီးစဉ်းစားနေရမျိုးတွေတော့ရှိတယ်ဒါလေးကကောင်းတဲ့အချက်ပေါ့နော်နောက်တစ်ခါဒီဆက်ဆံရေးမှာမသိသေးတဲ့နှစ်ယောက်လုံးမသတိမထားမိသေးတဲ့အချက်ကလေးတွေပါရှိသေးလဲပေါ့သတိမထားမိသေးတဲ့အချက်ကလေးပါရှိသေးလဲဆိုတော့နှစ်ယောက်ကြားထဲမှာကဘာဖြစ်လဲဆိုတော့ဟိုအတိတ်မှာတော့အဆင်မပြေခဲ့တဲ့ဟာတွေကိုအမှန်မှန်တော့ထားခဲ့လိုက်ရတော့မှာပေါ့နော်။ဓာပြားဟောင်းတွေပြန်ပြန်ဖွင့်ဖို့တော့မလိုဘူးပေါ့။ဥပမာတခြားသောသူတွေကြောင့်ရခဲ့တဲ့ trauma တွေရှိရဲဆိုလို့ရှင်လည်းအဲ့ဒါတွေကိုထားခဲ့လိုက်တော့ပြန်ပြန်သွားလက်ကူးလောက်ရတော့မယ်။နှစ်ယောက်ကြားထဲမှာအတိတ်တော့အဆင်မပြေဖြစ်ခဲ့တာကြီးရှိရဲဆိုလို့ရှင်လည်းတစ်ချိန်လုံးဓာပြားဟောင်းပြန်ဖွင့်နေရင်ကြတော့အဆင်မပြေဘူးပေါ့။လက်ရှိ present အချိန်မှာပဲအေးစစ်စစ်အေးချမ်းချမ်းနေနိုင်ရင်ပို့ပြီးတော့အဆင်ပြေလိမ့်မယ်အဲ့ဒါမှမဟုတ်ပဲနဲ့အတိတ်ကိုပြန်ပြန်ဆွဲတယ်เนาะဓာပြားအောင်နေပြန်ပြန်ဖွင့်နေတယ်ဆိုတော့เนเน่ပြဿနာရှိတတ်တယ်ပေါ့เนาะအဲ့တော့မတ်လ15နေ့ April 15တဲမှာဘာကြီးဆက်ဖြစ်မလဲโอเคနောက်ထပ်ကံလေးတစ်ကတ်ထပ်ဆွဲမယ်อือฮึเออล่ะดิเออถัดไปแล้วยีมี่เปลี่ยนมีป่ะเนาะบาผิดโหลเลยสรเอาตะหยอกจ๋าเนี่ยมาเปาะจาไข่ตั่นนี่ดิเลยจုံลาနိုင်တယ်လက်ရှိအချိန်မှာပေါ့เนาะတရားလက်ကြောက်ကြမှာအဆင်မပြေဖြစ်တယ်ဆိုရင်တော့မလीမရှိတော့မှတိလိမ့်မယ်တိလားမရှိတော့မှတိလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ဒီမှာကြည့် energy ကတ်လေးရဲ့ဟာဟိုနည်းနည်းလေးစိတ်ထဲမှာရှင်းပြကျင်လာတယ် nine of pentacles နဲ့ princess of pentacles ပေါ့เนาะ nine of pentacles ဆိုတာကကိုးပေါ့เนาะကိုးตัว30ปีบ่ဆိုရင်တခုပဲလို့တာဘဝမှာပြည့်စုံဒီလောက်ဒီပါဖြစ်နေပြီ
ทำไมตู้มาอากงพี่ส่งเด็กกว่ามีตาสูชินีสุเลก้าวเนี่ยงูจีชินีสุเลก้าวเมลูกกีสายสุเลเซนพี่ปีนายสุเลเชนเชนดาวเพราะว่ามาพ่อมาหูลูลีเทไม่ใช่สุเลนีทามิวตู้ลูรากะโกเวติละโกลูราเลตูเวที่มาแปนเด็กก็สิ่งที่คู่กันนั่นแหละติละลูแอนนี่เดี๋ยวเขาพี่ปีนายนะตีลูเวชีเนาะไอ้ลูมิวลีไอ้ที่พ่อให้กูกับพี่เนสเนตบอกจ่าเลยเนาะแล้วชิใช่มาถ้าจะช่วยตัวดูเรื่องอ่ะเส้นมันเปลี่ยนไหนนะเส้นมันเปลี่ยนที่ด่ารู้ว่ารู้ชิ้นก้าวชิ้นไหนนะปะไอ้ลมอยู่แล้วชิเส้นมันเปลี่ยนในบูส่วนเลยย้อนเล่นจะทารุยอะไรพายพี่เจ้ไอ้เส้นตัวนี้ยาลาเลยไหมเส้นตัวเปลี่ยนในน้องเส้นตัวยาลาเลยไหมไอ้เส้นมันเปลี่ยนในเส้นยืนในไอ้น้องเปลี่ยนจะขยันในจงเลยไหมไอ้เส้นเปลี่ยนในดูเรื่องปูปูวิโรเส้นเปลี่ยนปูปูวิโรเปลี่ยนจะขยันในพี่เลยไหมเพราะว่ามาอารมณ์เปลี่ยนตรงนี้น้องมากูรู้ได้ก่อนแล้วจะกูอ่ะตัวเบสตัวเล็กขนาดใหญ่มีอพยพนั่นชิ้นแม่ตัวมด้วยยาวอะไรเนาะเราไม่ใช่เรามาตีแม่ดูมิวตู้ไม่ใช่เรามาตู้กว่าแล้วกูตีลายสุดแล้วขันซ้ายจะมิวรีเพี้ยนไหนเนี่ยเราดิสีพายเลยเราเก้าเนี่ยเราโอเคเราฟินิชเนี่ย personal reading บุกินลูกเชนเนี่ยส่วนเนาะ page messenger มาสักตัววิโรบุกินยูยาวอะไรอารมณ์สั่งยาเซนบีช่องวิจาวอะไรลูกฟินิชสุดท้ายไม่ไหวเนาะ